คือเรื่องอีแบบแบบเนี้ยโอ้ยใจเย็นดีเนี่ยเออดีนะขอบคุณที่เวลาเออสวัสดีครับมาสวัสดีครับประชาสัมพันธ์นะเซนะเซลาโอสวัสดีนะเซลาโอจีนะเซลาโอจีขอบคุณที่ให้นายรู้ที่ได้มุล่ะเรียนกับผมทองต้องอยู่ในสังคมต้องอยู่ในสังคมต้องอยู่ในสังคมนั่นสินั่นสินั่นสินนั่นสินนี่เอาละไปสิสินอริยธรรมทุกข์มาได้ภพมาเหมือนกันไล่สู่ไปจ้ะบาทุกข์นี่ทุกข์ล้มยอกอย่ามันกูทุกข์นี่ทุกข์ล้มยอกอย่ามันกูขอโทษทุกข์พระพยาศีหาทุกข์ทุกข์พระพยาศีสิกขาบายสิกขาบายทุกข์ติจองทุกข์ติจองอจิมันเตยธรรมกูอจิมันเตยธรรมกูสิกขาบายสิกขาบายทุกข์ผิดจองอมันกูทุกข์ติจองอมันกูเปเสเปบีอริยธรรมโดนุอาสิกขาบายอริยาทีละสร้างที่จะบ้างเนี่ยอมีมาจ้องกันนี่สร้างที่สร้างชอบมุยัดดีดาวสร้างที่สร้างชอบมุยัดดีดาวเปไปอมีมาจ้องกันนี่สร้างที่สร้างชอบมุยัดดีดาวสร้างที่สร้างชอบมุยัดดีดาวสร้างที่ไปเต็มมุเนี่ยสร้างที่มุลดาราวเต็มมุเนี่ยสร้างที่มุลดาราวตรีท้าสร้างหูตรีท้าสร้างหูองค์กามัยองค์กามัยเสียรอยกระจายบ้างเนี่ยธรรมวิหารีเสียรอยพี่ฮะธรรมวิหารีเสียรอยเสียรอยเดบิผิดเดเสียรอยเดบิผิดเดเวรอรุฤดีฮะเสียรอยเดบิผิดเดไม่สาดิจิชื่อฤดีลุ่ละขั่นนี่ตะลุไม่สาดิจิชื่อฤดีลุ่ละขั่นนี่ตะลุลุ่ละขั่นมณีจาเวยัดตาเรอเมญชื่อฤดีปีบีเสียรอยเดบิผิดเดปีบีอเมญยัดตาเรเมสสีอเมญยัดตาเรเมญนาอเมญยัดตาเรเมญนาอเมญยัดตาเรสกาอเมญยัดตาเรสกาอเมญยัดตาเรกูละลุ่ชะหันนี่เนอเมญยัดตาเรกูละအဘယ်တော်လူရဲ့ချမ်းရှိတဲ့တတန်တွင်မှာအမြင့်ဆုံးလူကုန်ကြီးဒိဋ္ဌာကိုရရှိသူတွေဖြစ်အောင်အာသာကုန်သူတွေဖြစ်အောင်ချိုးပန်းကြပါမယ်လို့ဘုက္ခံဂရီးဖြူကတော့အပ်ပါတယ်ဗျာဟုတ်ကဲ့ကျွန်တော်ဒီစရုပ်ဓာတ်ဒီမှာလည်းဇာတော်ကမိစ္ဆာမဂ္ဂင်အနေမှာဓမ္မမဂ္ဂင်ကိုပူပြောင်းတဲ့အကြောင်းပြောတာဖြစ်ပါတယ်ဗျာအပ္ပဓမ္မသုံးနေနေရတော့ဓမ္မဝိယာရိမီယာနည်းနည်းဆွေးနွေးပြီးမှဖြစ်ပါတယ်ဒီနေ့1385ခုနှစ်နှောင်းတကူလဇန်ခုနှစ်ရက်ဒီကကြတော့2024ခုနှစ်ဧပြီလ15ရက်တင်းကြံအကြက်နေ့တင်ဒန်းက12ရက်နေ့ဆလာတာဆိုတော့ဒီနေ့တင်ဒန်းစတုထနှစ်မြောက်နေ့ပေါ့နော်၄ရက်မြောက်ဖြစ်သွားပြီအဲနှစ်ပြန်ကအတက်နေ့တဲ့နေ့စတော့ပြီးတော့မှဖြစ်နေ23ရက်နေ့တော့ပါအောင်လားမသိဘူးအကြက်နေ့ရအတနေ့နောက်ထပ်2ရက်တော့ကြံနေတာပေါ့နော်ဒါဒီနေ့ဆိုလို့ရှိရင်ဒီက4ရက်မြောက်နေ့4ရက်မြောက်နေ့ဆိုတော့ဟိုပါပေါ့နော်ဒီနေ့ဒါဆို4ရက်မြောက်နေ့မှာပြောတာဟိုအစကနေပြန်ပြီးတော့နည်းနည်းလေးနှွေးတဲ့သဘောမျိုးလေးပေါ့နော်ဒါအစကနေနည်းနည်းပေါ်လိုက်ပါဦးမယ်ပထမနေ့မှာပြောခဲ့တာကကြတော့အမြင်မမိစ္ဆာဒိဋ္ဌိလို့ခေါ်မှာပေါ့အမြင်မတွေလူမမွေးခင်နဲ့တည်ပြီးအကြောင်းတွေမယူဖို့ရယ်နောက်ပြီးတဲ့ခါကျတော့ဖယားဟာလည်းလူသားစစ်စစ်ကနေပြီးတော့လူငင်းချမ်းရေးတွေကိုလူငင်းချမ်းရေးစနစ်ကိုဖော်ဆောင်ဖို့ရအတွက်ဟောထုတ်ခဲ့တဲ့ဖယားဖြစ်ဖို့နောက်ပြီးတော့တရားဆိုတာကလည်းဖယားဖော်ထုတ်ခဲ့တဲ့တရားဆိုတာကလည်းလူချင်းချင်းငင်းချမ်းကြဖို့ရအတွက်တရားဖြစ်တယ်ပေါ့လူအဖွဲ့အစည်းလူအဖွဲ့အစည်းညှို့ဖို့ရအတွက်ကျင့်ရတဲ့တရားဖြစ်တယ်ဆိုတာသိဖို့ပေါ့နော်ဒါပထမနေ့မှာပြောခဲ့တာဒုတိယနေ့မှာ
ဒုတိယနေ့မှာပြောခဲ့တာကကြတော့အဲလမ်းနေအကြောင်းပြောခဲ့တာပေါ့နော်လမ်းနေအကြောင်းအမှန်လမ်းနေအမှန်လမ်းနေသစ္စာသစ္စာအကြောင်းပြောတာသစ္စာ၃ပါးပေါ့နော်ပရမတ္ထသစ္စာသမုဒိသစ္စာအရိယသစ္စာအရိယသစ္စာကကြတော့ပြောပြနေဒီမှာကြည့်ရမယ်အဲပရမတ္ထသစ္စာနဲ့သမုဒိသစ္စာကကြတော့လူကိုကြည့်တာပေါ့လူကိုအစုနဲ့ကြည့်တယ်အစိတ်နဲ့ကြည့်တယ်အစုနဲ့ကြည့်တယ်အစုနဲ့ကြည့်တယ်ကတော့အစုနဲ့ကြည့်ရင်ကတော့ကာမတုခ္ခဏိကနုယောဂလမ်းအစိတ်ကိုကြည့်တာအတ္တကိလမထာနုယောဂလမ်းဒါဆိုရင်တရားရှုတဲ့လူကဒီအစုနဲ့အစိတ်ကိုအစွန်းနှစ်ပါးဖြစ်တဲ့အစုနဲ့အစိတ်ကိုမကြည့်ဘဲနဲ့အမှုဖြစ်တဲ့ပြောပြနေအမှုတွေကိုပဲကြည့်ရတယ်ဆိုပြီးမှဒါတရားကိုပြောခဲ့တယ်အဲတတိယနေ့မှာကကြတော့ဒီလမ်းမှားတွေလမ်းမှန်တွေအကြောင်းပြောခဲ့တယ်ဒီနေ့စတုထာနေ့အဲစတုထာနေ့မှာကကြတော့လမ်းမှားတွေကိုဖြတ်ဖို့ပေါ့နော်လမ်းမှားတွေလမ်းမှားတွေလည်းပတ်နေတာကိုအဲပြန်ဖြတ်ရမှာပေါ့နော်ကိုကလမ်းသွားတာအဲကိုကခီးသွားလိုက်တယ်ခီးသွားတဲ့အခါမှာလမ်းမှားလာပြီလမ်းမှားလာပြီဆိုရင်ကိုမှားခဲ့တဲ့နေရာကိုပြန်ပြီးတော့နောက်ဆုတ်ရတာပေါ့ပြန်နောက်ဆုတ်ရဆိုကိုသွားပြီးတဲ့ဟာကိုပြန်ဖြတ်လိုက်ရတယ်လို့ပေါ့အခုလေလမ်းမှားတွေလမ်းမားတွေဆိုတာအမြင်မားတွေပေါ့အမြင်မားတွေကြောင့်အမြင်မားတွေကြောင့်အတွေးမားတွေဖြစ်အတွေးမားတွေအမြင်မားတွေကနေပြီးတော့ဝင်စားမှုအမားတွေဝင်စားမှုအမားတွေကနေပြီးတော့ဆက်ကြတော့လူကြမှုအမားတွေလူကြမှုအမားတွေကနေထားကြွမှုတွေမှားထားကြွမှုတွေမှားပြီးတော့ခါကြရှင်းသားမှုကိုယ့်ရဲ့ကိုယ့်ရဲ့အာဇီဝတွေမှားတယ်အာဇီဝတွေမှားရပြီးတော့ခါကြတော့အပြောတွေမှားအပြုတွေမှားအပြောအပြုနေတွေမှားတာကကြတော့ဒါရုပ်ကိုရောက်လာပြီရုပ်ကိုရောက်လာပြီဆိုတော့ကိုယ်ဒီနှုတ်တွေစိတ်တွေဆိုတာရုပ်ကိုရောက်လာပြီဒါကြတော့လွန်ကျူးချက်ဖြစ်သွားပြီဘာဖြစ်လို့လဲဆိုတော့စိတ်တွေမှာမှားနေတုန်းကကြတော့အဲစိတ်ထဲကနေပြီးတော့စိတ်တွေထားကြွနေတယ်တောင်းကျနေတယ်ဆိုတော့အပြင်ကိုမထွက်လာသေးခင်ကတော့အပြင်ကိုမထွက်လာသေးဘူးဆိုလို့ရှင်လူတွေကတယောက်နဲ့တယောက်ပြင်းမှမှလွန်ကျူးမှမသိတာတွေဘောနော်ဒါစိတ်ထဲမှာဖြစ်နေတာဆိုတော့ဒီစိတ်ထဲမှာတွေဖြစ်တာတွေရင့်တန်လာပြီးတော့ခါကြတော့ပေါက်ကွဲလာပြီဆိုရင်ရုပ်ကိုထွက်လာပြီရုပ်ကိုထွက်လာပြီဆိုတဲ့အခါကျတော့တယောက်နဲ့တယောက်လွန်ကျူးကြပြီလွန်ကျူးရင်လွန်ကျူးတဲ့အခါကျတော့တစ်ဖက်သူကမခံနိုင်မှုတွေဖြစ်လာပြီမခံနိုင်မှုတွေဖြစ်လာပြီဆိုရင်သူလည်းမခံနိုင်သူလည်းမခံနိုင်တော့ကိုယ်လည်းမခံနိုင်မခံနိုင်တဲ့အခါကျတယောက်နဲ့တယောက်မငြိမ်းချမ်းမှုတွေဖြစ်တယ်အဲမငြိမ်းချမ်းမှုဖြစ်တဲ့ဒါအမှားလန်းစင်ကြီးပေါ့အဲ့ဒီအမှားလန်းစင်ကြီးဖြစ်ခဲ့တဲ့ဟာကလည်းအဲ့ဒီအမှန်လန်းစင်ကိုနောက်ထပ်ပြန်ဖြည့်မယ်ဆိုလို့ရှိရင်အမှန်လန်းနဲ့ပြန်ဖြည့်ရမယ်ပေါ့နော်အမှန်လန်းနဲ့ပြန်ဖြည့်ရမယ်ဆိုတဲ့အခါကျတော့ပြန်ဖြည့်တဲ့အခါမှာကျတော့မှားခဲ့တုန်းကတော့စိတ်တွေကနေပြီးတဲ့အခါကျတော့အမြင်တွေမှားတယ်အတွေးတွေမှားတယ်အမြင်တွေမှားတယ်ဝင်စားမှုမှားတယ်နှိုးချမှုတွေမှားတယ်ထားကြွမှုတွေမှားတယ်ထားကြွမှုမှားပြီးတဲ့အခါကျတော့အနေမှားတယ်အပြောမှားအပြုမှားအပြောမှားအပြုမှားဆိုတဲ့အခါကျနောက်ဆုံးမှလွန်ကျူးချက်ဆိုတဲ့ရုပ်ကိုရောက်လာတယ်ဖြစ်လာတာကနာငါနဲ့စပြီးတော့ဖြစ်လာတာအခုကကြတော့ဒီအမှားတွေကိုပြန်ဖြည့်မယ်ဆိုရင်ရုပ်ကနေပြန်ဖြည့်ရမှာပေါ့နော်ရုပ်ကနေအပြောအပြုအနေအပြောပြုနေမမားအောင်မမားအောင်ကိုကရှောင်ကျင်ရမယ်ပေါ့အပြောပြုနေမမားအောင်ရှောင်ကျင်တာကလည်းခုနကတည်းကပြောလို့သမုဒိနဲ့ရှောင်ကျင်တာပရမတ္ထနဲ့ရှောင်ကျင်တာသမုဒိနဲ့ရှောင်ကျင်တာကတော့ငါအမှားတွေလုပ်နေလို့ရှိရင်အမှားတွေလုပ်လိုက်လို့ရှိရင်ပေါ့ငါလူကျင်တာတွေမရဘဲနေလိမ့်မယ်ပေါ့ငါမကြိုက်တဲ့အဖြစ်ဆိုးတွေရနေလိမ့်မယ်ဆိုတဲ့အမျှော်တွေအကြောက်တွေနဲ့ပေါ့နော်အဲ့လိုမျိုးရှောင်ကျင်တာဆိုရင်တော့ဒါအမှားကိုဖြတ်တာမဟုတ်သေးဘူးပေါ့နော်တကယ်လမ်းအမြင်မှန်နဲ့မရောက်သေးဘူးအခါပရမတ်နဲ့ရှောင်တဲ့သဘောမျိုးကကြတော့အဲရှောင်စရာလွန်ကျူးစရာအာယုံရှိဝေးနေလို့ပေါ့နော်ဘာဖြစ်လို့ဆိုရုပ်ကိုပဲရှုနေတယ်နာမ်ကိုပဲရှုနေတယ်ပတိပဲစိတ်နေတယ်ပြိဖဲရွတ်နေတယ်ဆိုရင်အဲပြောစရာပြုစရာလွန်ကျူးစရာအာယုံမရှိတဲ့အခါကျတော့ तू ကလွန်ကျူးမှုမဖြစ်ဘူးဒါအဲ့ဒါကလည်း तू ကဝေးပြီးတော့ဝေးဟွာပေါ့နော်လွန်ကျူးစရာကိုအဝေးကနေရှောင်တယ်လို့ဖြစ်တယ်အဲ့ဒါကလည်းတကယ်အမှန်မရောက်သေးဘူးအဲအမှန်နင်းနဲ့ရှောင်တာကကျတော့အဲလွန်ကျူးစရာအာယုံကတော့ရှိပေမဲ့ဒီဟာကိုမလွန်ကျူးသင့်ဘူးမလွန်ကျူးရဘူးဆိုတော့အမြင်မှန်ပေါ့နော်ဒီအမြင်မှန်ကလည်းဘယ်ကရတာလဲဆိုရင်အဲဆရာစီကဖျားစီကပေါ့နော်ဖျားရဲ့ပြောတဲ့စကားကိုယုံကြည်ပေါ့တယောက်ကိုတယောက်နဲ့တယောက်ပြောမှတာမကောင်းဘူးဒါမပြောရမယ့်အရာလူတွေမလုပ်ရမယ့်အရာလူအတွက်မလုပ်ကောင်းတဲ့ဟာလူမလုပ်ရမယ့်ဟာဆိုတော့ယုံကြည်ချက်နဲ့အဲ့ဒါကိုရှောင်ကြည်တယ်ရှောင်ကျင်တယ်ပြောစရာရှိပေမဲ့အဲပြောစရာအာယုံရှိပေမဲ့မပြောဘဲနဲ့မပြောမိအောင်ရှောင်ကျင်ရမယ်ပေါ့အဲ့လိုမျိုးမပြောမိအောင်ရှောင်ကျင်နေဆိုတဲ့ခါကျတော့အပြောကိုမမားတော့ဘူးအပြောကိုမမားတော့ဘဲနဲ့အမှန်နေပဲပြောမယ်အဲတခါအပြုတွေလည်းမမားအောင်ဂယုစိုက်ပြီးတော့အမှန်နေပဲပြုမှုမယ်နောက်ပြီးတော့ခါကျအနေအထိုင်ဆဲကိုယ့်ရဲ့ကိုယ်လက်ဟန်ထားကိုလည်းမှန်အောင်နေမယ်မှန်အောင်နေတဲ့ခါကျတော့အပြောအပြုအနေလွန်ကျူးချက်တွေလွန်ကျူးချက်တွေမမားတော့ဘူးဆိုရင်ဒီလွန်ကျူးချက်တွေမမားတော့တဲ့အတွေ့အဲသူ့မှာလွန်ကျူးတဲ့စိတ်ပေါ့နော်လွန်ကျူးတဲ့စိတ်အတွေးအခေါ်တွေအမျိုးအမြင်တွေလွန်ကျူးတဲ့အတွေးအခေါ်အမျိုးအမြင်ဖြစ်တဲ့
ဲ့လူကျူးစိတ်တွေကဖြစ်လို့မရတော့ဘူးအဲ့ဒီမှာအဲတီလာကတီလာကိုအရင်ရှောင်ကျင်လိုက်တယ်တီလာကိုရှောင်ကျင်လိုက်တဲ့အခါကျတော့ဒီတီလာကနေဖြစ်မဲ့ဟိုဝတ်လေတယ်လို့ပြောမယ်ဆိုလို့ရှိရင်လွန်ကျူးချက်တွေဖြစ်လို့ရှိရင် we bet ဖြစ်တယ်အတွေးအမြင်တွေဖြစ်တယ်စိတ်ထဲမှာလွန်ကျူးစိတ်တွေလွန်ကျူးတဲ့စိတ်တွေကိန်းသွားတယ်အခုကလွန်ကျူးစိတ်တွေကကိန်းစရာမရှိဘူးဘာဖြစ်လို့ဆိုတော့လွန်ကျူးတော့လို့လွန်ကျူးတဲ့စိတ်တွေကကိန်းစရာမရှိဘူးလွန်ကျူးတဲ့စိတ်တွေကိန်းမကိန်းတော့ဘူးဆိုရင်အဲလွန်ကျူးစိတ်တွေကိုဝင်စားတယ်နိုးကြတယ်ထကြွတယ်ဆိုတော့ထစရာကိလေသာတွေမရှိတော့ဘူးအဲ့ခါကျတော့ရုပ်ဖြစ်တဲ့လွန်ကျူးချက်တွေကိုရှောင်လိုက်မယ်ဆိုရင်ခုနကတုန်းကအတွေးအမြင်တွေဖြစ်တဲ့အတွေးအမြင်တွေဖြစ်တဲ့ပြောမယ်ဆိုလို့ရှိရင်ဝိပါကဝတ်ပေါ့နော်အဲ့ဒီဝိပါကဝတ်ကဖြစ်လို့မရတော့ဘူးဝိပါကဝတ်ဖြစ်လို့မရတော့စံဒီဝိပါကဝတ်ကြောင့်ဖြစ်မဲ့အနုတ္တိကိလေသာကနေပောက်ခွားမဲ့ပရိယုဌာဏကိလေသာဖြစ်တဲ့ကိလေသာဝတ်တွေလည်းမထနိုင်တော့ဘူးကိလေသာဝတ်တွေမထနိုင်တော့ဘူးဆိုရင်ကိလေသာကလည်းဘလို့မှထစရာမရှိဘူးဆိုရင်လွန်ကျူးစရာလည်းမရှိတော့ဘူးဒီလိုနဲ့အမှန်လန်းကိုပြန်ပြီးတဲ့အခါကျတော့ပြန်ဖြက်လိုက်တာပေါ့အမှန်လန်းကနေပြီးတဲ့အခါကျတော့အမှားတွေကိုပြန်ဖြက်တဲ့အခါကျတော့ဒီအမှန်ကနေအခုတဆင့်ပြီးဟောပါပေါ့နော်တစ်ပင်လေးကတိတိလေးကနေပေါက်လာကနေဒီတစ်ပင်လေးကအเจ้าမှန်မှန်လေးနဲ့ရေလေးတွေရေလောင်းပေးမယ်ပေါင်းတင်ပေးမယ်မြေဩဇာတွေပေးမယ်ဆိုရင်တစ်ပင်ကကြီးထွားလာတယ်လို့ပဲဒီသီလလေးကိုကိုကအဲယုံကြည်မှုနဲ့ပေါ့နော်တရားတရားနဲ့ယုံကြည်မှုဆရာသမားရဲ့ပြောတဲ့စကားကိုယုံကြည်မှုနဲ့လိုက်နာမယ်ဆိုရင်လိုက်နာတဲ့တိတိလေးကနေတစားနဲ့ကြီးလာမယ်တိုးတက်လာမယ်အဲ့လိုတိုးတက်လာတဲ့အခါကျတော့အလုံးစုံဟောပါဘောနော်ပြည်စုံနဲ့သီလသမာဓိပညာတွေပြည်စုံနဲ့အမှန်လမ်းပေါ်ကိုရောက်မယ်ပေါ့ဒါလမ်းမတွေကိုပြန်ဖြည့်ရမယ်လမ်းမတွေကိုဆက်စားခြင်းရောက်ခဲ့တာကတော့အတွေ့အမြင်ကနေစရောက်တယ်လို့ပြောရမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့လူအစိတ်ကနေပိုကိုယ်တိုင်မလွန်ကျူးသေးဘူးဆိုတော့တ냐လွန်ကျူးတာတွေကိုအားကြပြီးတော့အတူယူပြီးမှအဲ့ဒါတွေကိုစိတ်ထဲကနေဝင်စားပြီးတော့နိုးကြထကြွပြီးတော့ခါကျလွန်ကျူးမှုတွေစီကိုရောက်လာတယ်အဲရောက်လာတဲ့အခါကျတော့ဒါကသံဃာလေဒါကကြတော့အဟွာကနေအတွေးအမြင်ကနေစပြီးတဲ့ခါကျပြောမယ်ဆိုရင်နုတ္တိယကိလေသာပြီးတဲ့ခါကျပရိယုဌာဏကိလေသာပြီးတော့ဝိတိတ်ကမအလွန်ကျူးတဲ့စီကိုရောက်တယ်စိတ်ထဲအဲ့လိုမျိုးရောက်တာပေါ့နော်အဲ့ခါကျတော့ဒီကနေတခါအခုပြန်ဖြဲမဲ့ခါကျတော့ဝိတိတ်ကမကိလေသာဖြစ်တဲ့အလွန်ကျူးချက်တွေကိုထိန်းလိုက်တယ်လွန်ကျူးချက်တွေကိုအဲလွန်ကျူးချက်တွေကိုထိန်းတဲ့နေရာမှာလဲအမျိုးအကြောက်တွေနဲ့ထိန်းတာမဟုတ်ဘူးအမျိုးအကြောက်တွေနဲ့ထိန်းတာမဟုတ်ဘူးနဲ့ဒါလူလုံးရမယ့်အလုပ်မဟုတ်ဘူးလူတွေမလုပ်တဲ့အလုပ်ပဲလို့မလုပ်ရမယ့်ဟာကိုသိချာသိပြီးမှရှောင်ကျင်လိုက်တယ်ပေါ့နော်ရှောင်ကျင်လိုက်တဲ့အခါကျတော့အဲစိတ်ဟောပါပေါ့နော်အတွေးအမြင်ဖြစ်တဲ့ကိလေသာတွေအနုတ္တိကိလေသာတွေဖြစ်လို့မရတော့ဘူးဖြစ်လို့မရတဲ့အခါကျတော့ထကြွတဲ့ကိလေသာဖြစ်လို့မရတော့ဘဲနဲ့ကိလေသာတွေကညှိနှွားမယ်ပေါ့နော်အဲ့လိုမျိုးဒါဒီနေ့ကတော့အမှားလမ်းကိုဖြတ်တဲ့အဲမိစ္ဆာလမ်းကိုဖြတ်တဲ့ဒီနေ့တမာလမ်းပေါ့နော်ပြောမယ်ဆိုလို့ရှိရင်ကတော့ကံနေကိုဖြတ်လိုက်တာပေါ့နော်လွန်ကျူးချက်တွေကိုဖြတ်လိုက်တယ်လွန်ကျူးချက်တွေကိုဖြတ်တဲ့အခါကျတော့ဒီလွန်ကျူးချက်တွေငြိမ်းနေလမ်းမှန်ကိုရောက်မယ်ပေါ့နော်ဒီနေ့ဆရာတော်သိစေချင်တာကတော့ဒီလမ်းဖြတ်တာလေးကိုသိစေချင်တာပေါ့နော်ဒီလောက်ပါ Okay ပါကျွန်တော်ဒီတစ်ခါလေးဆက်ပြောပါမယ်ဒီနေ့ပြောတဲ့အရင်မိစ္ဆာလမ်းနဲ့သမာလမ်းပါဒါလေးကိုပဲပြန်ဆွေးနွေးပေးဖို့ဖြစ်ပါတယ်တခြားတစ်ပါးစကားတွေမပြောပြပါနဲ့ဘာလို့လဲဆိုရင်ဒီပြောတဲ့စကားတွေကဒီမှာနေပြီးတာမဟုတ်ဘဲနဲ့ဆရာတော်စီကိုသွားပြောပြရတာဖြစ်ပါတယ်ဆရာတော်ကဒီဘက်ဒီဘက်တော့နားလည်လေလို့သိကျင်တာပါတခြားတစ်ပါးစကားပြောတော့ဒီဘက်ဘာမှနားမလည်ဘူးဆိုတာပဲဖြစ်မှာပါနော်အဲ့တော့ဒီနေ့တော့ကျွန်တော်က၄ရက်နေမြောက်ဖြစ်တာနဲ့ဟိုအပြောင်းလဲလေးတစ်ခုလုပ်ပါမယ်ဒီနေ့တော့ Lady First ပါနော်အမျိုးသမီးတွေရင်ခေါ်ပါမယ်တော်ဝင်မှာဖိတ်ခေါ်ပါရဲ့ဆရာလေးကိုကဝါပြပါရဲ့တော်ကမောင်နှမတွေအားလုံးမင်္ဂလာပါလို့ဥစွာပထမနှုတ်ဆက်တာပါတယ်ရှင်ဟုတ်ကဲ့ကျွန်မတော့ကောင်းဝင်းပါပါဆရာကြီးဥလာဘောပေါ့နော်ဆရာကြီးဥလာဘောရဲ့သမီးမောင်မဖြစ်ပါတယ်ကျမက6ရောက်မြောက်ထဲမှာနံပါတ်18ဖြစ်ပါတယ်ဟုတ်ကဲ့ကျမမျိုးသားတော့ဦးမျိုးညွန့်မှာအသက်ကတော့58နှစ်ရှိပါပြီဟုတ်ကဲ့ဒီနေ့ဖုန်းကပြောသွားတာကိုဘာလို့တိလိုက်တယ်ဆိုတော့ကျမတို့အရင်တော့ကပေါ့နော်ကျမတို့ကံဝိပက်ကိလေသာကိုကျမတို့ကပြိဿသမုပ္ပါဒ်နဲ့တန်ညာလဲတာကိုတော့သိတယ်ပေါ့နော်အခုကြတော့ဘုံဘုံကကျမဘုံဘုံကတော့ဒီမကင်ရှစ်ပါးနဲ့တန်မြာလဲတာကတော့ဘုံဘုံကတော့ပြောတော့ပြောနေမှာပေါ့နော်ဒါပေမဲ့ကျမကအခုမှလိုင်းမိသွားပုံပေါက်ပါတယ်လိုင်းမိသွားတော့မှဟာဘုံဘုံကဒီမကင်ရှစ်ပါးနဲ့ပေါ့နော်တန်မြာလဲပြသွားတာပေါ့အ
အစောပိုင်းကတော့ဟိုပရိသတ်သမုန်ပန်းနဲ့လဲတန်းနေရလဲထားတာအခုမက်ကင်ရှစ်ပါနဲ့တန်းနေရလဲထားကိုခုကဘုံမပြောနေတာကတော့ပြောနေမှာပေါ့နော်ကျမကတော့အခုတော့မှတည်တည်ချာချာလေးကြီးကြီးလာလေးနားလဲလိုက်ရတာပေါ့နော်ဘယ်လိုနားလဲလိုက်ရတာလဲဆိုတော့ဒီမိစ္ဆာမိစ္ဆာမက်ကင်ရှစ်ပါကလည်းရှိတယ်တမမက်ကင်ရှစ်ပါလည်းရှိတယ်ကျမတို့ကအရင်တော့တမမက်ကင်ရှစ်ပါ အမြင်မှန်အကျံပြောပြနေစူးစမ်းလို့ကြစိတ်ထားဆိုတဲ့ဒါအမြင်မှန်တော့ရင်အောက်ကအကုန်လုံးမှန်သွားမယ်မက်ကင်ရှစ်ပါပေါ့ဒီလိုနဲ့သိတာပေါ့နော်အဲ့ဒီပေါ်မှာသီလသမာဓိပညာဆိုတာအမြင်အကျံရပညာပြောပြနေရသီလကြိုးစမ်းလို့ကြစိတ်ထားသမာဓိဆိုပြီးတော့ဒီလိုမျိုးနားလည်ထားတာပေါ့နော်အခုဘုံဘုံကနေပြီးတော့မက်ကင်ရှစ်ပါဟုတ်ပေါ့နော်အမြင်အကျံကပညာကနေတော့ဝိပက်ပြောင်းသွားတာဟာ ဒီပညာဝိပက်ကိုပြောင်းသွားတော့မိစ္ဆာကမက်ကပြောင်းသွားတာကိုကနားလည်လိုက်တာပေါ့နော်နောက်ကြတော့ကြိုးစားနိုးကြားစိတ်ထားတမာတိဟာဒီကကိလေသာ၃ပါးဖြစ်သွားတာပေါ့နော်ဒါကိလေသာ၃ပါးကအနုတ္တယရဲ့ပရိယုဌာဏရဲ့ဝိတ္တကမရဲ့ဒါဖြစ်ဒီလိုသိသွားတာပေါ့နောက်တစ်ခါကိုယ့်ရဲ့အပြောပြုအနေတွေကကိုယ့်ရဲ့ဆရာလေးခုနပြောတဲ့ရုပ်ပေါ်မှာပေါ့နော်အပြောအပြုအနေတွေက ဒါလွန်ကျူးမဲ့အမှုကံနေပေါ့နော်ဒီလွန်ကျူးမဲ့အမှုကံနဲ့သီလပြတ်တယ်ပေါ့ဒီသီလပြတ်တွေဖြစ်သွားလို့ရှိရင်ဒီမက်ကင်ရှစ်ပါးကအရင်ကတော့အမြင်မှန်နဲ့လုပ်ရင်တော့သူကတော့ဟိုတမမက်ကင်ပေါ့အမြင်မှားနဲ့လုပ်လိုက်လို့ရှိရင်ပေါ့နော်ဒီဝိပက်ကိုပေါ့နော်ဘယ်လိုတတ်မှာလဲဖုံးမပြောဝိပက်ကိုနှုတ်ပြမှာဆိုတာဒီဝိပက်ကိုဘယ်လိုနှုတ်ပြမှာလဲဆိုတာပေါ့နော်ဆိုတော့ဒီဝိပ
ကိုယ်ကမှန်တော့မာရီအားလုံးအမြင်အကြံရရဒါကကို့ဟိုစာပေါ့ရှစ်အမြင်နဲ့လှုပ်ထားတဲ့အမှားတွေကဝိပက်ကျုံပြီးကြံပြီးတော့မှဟိုကိလေသာတွေပြန်ထားပြီးတော့ခုနပြောပြနေတယ်လွဲမှားတဲ့ဟာတွေလို့ဒီမက်ကင်ဟိုပေါ့နော်မက်ကင်ရှစ်ပါးကိုတမအမြင်ပေါ့နော်ပညာနဲ့ကြည်ပြီးဆိုမှပေါ့နော်ဒီဟို ไม่สามารถกูดีวิบัติสุดเลยหาปอนเนาะดีวิบัติกูมีไหนลูกดาลีกูเราจะมายาชิไล่ไปเลยลูกโอเคดาลีบาชิมาเปล่าจะมาโอเคว่าเดี๋ยวมาเจอกันใหม่แล้วเลยมีจะไปบุขอโทษอีกไปก่อนเลยอ่ะ ဒီဖုံဖုံပြောသွားတာပေါ့เนาะအမှားလမ်းနဲ့အမှန်လမ်းကိုလို့ပဲကျွန်မသဘောပေါက်လိုက်ပါတယ်အမှားလမ်းမှာလိုက်မိရင်ပေါ့ပြောပြနေတယ်ပေါ့เนาะမှားတာတွေကိုဟိုမယိုးသားတာတွေကိုအကဲမခံမိရင်တော့ဖြင့်အတ္တိယာမဖြစ်နိုင်ဘူးဆိုတော့သဘောကိုပြောပါတယ်အမှားတွေကိုတိလို့ရှင်တော့ယူသားသူပေါ့ ဇူတာသူဆိုရင်ပေါ့အတ္တိယာဖြစ်မယ်ပေါ့အဲ့လိုဟိုရိုးရိုးသားသားနဲ့ပေါ့နော်ကြိုးစားရမှာတော့ပျော်ပြူနေမှားရင်ဒုက္ခဆင်းရဲတွေရှိမယ်ပေါ့ငြင်းညာနဲ့စီမရောက်နိုင်ဘူးဆိုတဲ့အမှားလမ်းကြီးနဲ့လေတာရဲ့နောက်ပြီးတော့ကျမတို့ကိလေသာကံဝိဘက်ကိုဝိဘက်ကပေါ့ အမေရဲ့အတွေးရရနေပြီးတော့ဖုံဖုံကညာညာရစ်ရစ်ထားတဲ့ဟာကိုပြန်ဖြေရမယ်လို့လဲဖုံဖုံကပြောသွားပါတယ်အဲ့ဒါကိုပြောသွားရင်းကတော့နောက်ဆုံးပေါ့နော်အလဲလမ်းအလဲမာတွေလဲမှတ်ထင်းနေတော့ကျမမှတ်ထားပါတယ်ဒါပေမဲ့အခုပြောရတာအရင်ဆုံးကမဝင်းမှာကျမကြလာတဲ့ခါကျတော့ဒိန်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 ဖြစ်ပြီအဲတွေးထားတာတော့အများကြီးကို ကိုအခုငယ်အဲမပြောနိုင်သလိုကြီးပဲပေါ့နော်ဒါပေမဲ့ငင်းညိုင်းနဲ့လမ်းကိုလိုက်ရမယ်ဆိုရင်တော့ပေါ့အမားကိုမလိုက်ဖို့ပဲညီမပြပါတယ်ရှင်တမင်တိဒါပါပဲဟုတ်ကဲ့ဒါဆိုရင်ဒီမှာလည်းဆက်လက်ပြောကြပြီးဒေါက်ခင်တိဘိတ်ကပါလေ တောက်ကမောင်မားရေကာရဝပြပါရဲ့ရှင်အဲဒီနေ့ကတော့တမန်လန်းနဲ့မိစ္ဆာလန်းကိုပြောသွားတာပါဆရာတော်ကတမန်လန်းနဲ့မိစ္ဆာလန်းကိုပြောသွားပထမနေ့တုန်းကပထမနေ့တုန်းကတော့ကျမတို့ဖျားဟောသွားပါတယ်ဖျားကတော့လူတွေကအိုးနေတယ်နားနေတယ်သေးနေတယ်ဆိုတဲ့ဟာလေးကိုအတိတ်ပဲပေါ်လွင်အောင်ပြောသွားပါတယ်ဒုတိယနေ့ကကြတော့ ဒုတိယနေ့ကကြတော့
ပြောတော့တာဖြစ်တာကိုတမားတို့သဘောပေါက်ပါတယ်ရှင်တတိယနေ့ကကျတော့ကံကိလေသာဝိဘက်အဲ့ဒါလေးကိုပရိစ္ဆာသမုပ္ပါနဲ့လဲသွားတာလေးအကြောင်းကိုတမားတို့နားလဲသဘောပေါက်လိုက်ပါတယ်အခုဒီနေ့ကတော့မိစ္ဆာလန်းနဲ့တမားလန်းကိုဟောသွားပါတယ်မိစ္ဆာလန်းကိုလိုက်ရင်တော့အဖြက်လန်းဖြစ်နေလို့တမားတို့ဘယ်တော့မှမလိုက်ပါဘူးတမားလန်းကတော့တမားတို့တသက်လုံး ဒီဆရာတော်တီရှိနေတဲ့ဝေဒီတာဝကတီရှိနေတဲ့တမလန်းကိုပဲတမလို့လိုက်သွားပါမယ်လို့ကာရောကပြပါရှင်ဒီလိုဒီလိုဒီလိုပါဆက်လိုက်ပြောကြပြီးတော့ဒေါ်ဤဝင်းဖိတ်ခေါ်ပါရဲ့အားလုံးပဲတာဝကညီကောင်မောင်တို့များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ရှင် အလုံးဒီနေ့ဆရာတော်ခေါ်ကြသွားတယ်တမာလန်းဆိုတာတမာတို့အမြင်ကတော့မက်ကင်ကိုမက်ကင်ဆိုရင်တမာမက်ကင်မမြင်တာပေါ့နော်မိစ္ဆာမက်ကင်ကိုမမြင်မိဘူးပေါ့နော်မိစ္ဆာမက်ကင်မမြင်ပြီးတော့တမာကနေပြီးတော့မိစ္ဆာဖြစ်နေတာလည်းမသိဘူးပေါ့နော်အဲ့တော့မိစ္ဆာဖြစ်နေတယ်ဆိုတာကဘယ်လိုဖြစ်နေလဲဆိုတာအလူတန်းဘာလုံလုံဟိုဘဝမှာရီမှန်းပြီးလုံနေတာတွေကလည်းတမာဖြစ်တော်냐လည်းအမျော်နဲ့လုံနေမ
ကိုမတွေးနိုင်ဘူးအခုကျတော့ဆရာတော်ရှင်းပြလိုက်တော့ဒီသမာမဲခင်တခုတည်းမဟုတ်တယ်လို့မဲခင်ကမိစ္ဆာမဲခင်ဆိုတာလဲရှိနေသည့်အတွက်အမှားလန်းကိုဟိုလုံနေသည့်အတွက်ဒီသမာမဲခင်ကိုဘယ်လိုကြည့်ရမလဲဆိုတော့ဟိုညံပညာနဲ့ကြည့်မယ်ဆိုရင်သမာမသမာဆိုတာကတော့မဲခင်ပေါ်မှာကြည့်ပြီးတော့မှစုံပြမှာပေါ့နော်ကိုလုံလိုက်တဲ့အလောက်ကသမာမဲခင်ဖြစ်မလား မိစ္ဆာမဲခင်ဖြစ်မလားဆိုတာကိုတော့ကိုစဉ်းစားရတော့မှာပေါ့အခုလှုပ်လိုက်တဲ့အလုပ်တစ်ခုဘာနေနေအခုဆရာတော်ပြောသလိုပေါ့နော်ကိုပြုတ်လှုပ်လိုက်တဲ့အမှုဆိုတာဘာကြောင့်ပြုတ်တယ်လဲဘာကြောင့်လှုပ်တယ်လဲဘယ်အကျိုးကိုရနိုင်တယ်လဲဘာကိုတက်ရောက်မှုရှိနိုင်တယ်လဲဆိုတာလေးတွေကိုကိုကစဉ်းစားဆုံးဖြတ်ပြီးတော့လှုပ်ဖို့ဆရာတော်ကသင်ကြားတာပေါ့နော်အခုဘာဖြစ်ဖြစ်ကိုဟိုဒီတရား
ဥပါဒဏ်ကိုမဘာမှအဆွဲဥပါဒဏ်နေဥပါဒဏ်နေမကတ်တော့ဘူးအနုပါဒဏ်ဖြစ်သွားပြီဆိုရင်လူမှာလွတ်လပ်ပေါ်ပါငြိမ်းချမ်းသွားတယ်လို့ဘာကြောင့်ညာကြောင့်ကြောင်းနေလဲဘာမှမရှိသေးအတွက်လူမှာပေါ်ပေါ်ပါပါလွတ်လွတ်လပ်လပ်ငြိမ်းငြိမ်းချမ်းချမ်းရရှိတဲ့တရားမို့လို့ကျမတို့မှာအစဉ်တစိုက်လေးလာစီးဘူးဖို့အတွက်အမြဲတမ်းတည်စေဖို့နော်ကိုမှတ်သားစရာရှိတာလေးတွေမှတ်သားလေးလာစရာရှိတ
Kani. Lo at the Akuni Mandamia Gule, Kuni, some shall pay to Abama, Lujama, a day time beauty. You go to like Badashi. Look about doing you to my little job, you do so big over there. Okay, Tamaka Alumina Lavashi. Tomorrow, the neighbor, no Pia, Majai, the Pia, your whole rebono, Gia may have on a Jamaru Bono. Malay move or no, Malay move a dim of your coma type of bono, and I'm your lady who bono, Jamaru, Payamita little, Chintuaba Melo, Ali with your Jamal, I say Jamal, take me your dalupon, Tawagai did your ave, or not how my me bono. ဟုတ်လေလေးကဆက်လို့ဟုတ်ကဲ့လေးလေးကဟုတ်ကဲ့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 
ဒီနေ့တမာရီဝဆိုတာကောင်းမွန်စွာအတ္တမွေးညောင်းပြုခြင်းဆိုတဲ့အဓိပ္ပာယ်ကိုနားလည်ထားပါတယ်နားလည်ထားတဲ့အတွက်လက်နဲ့ရောင်းဝယ်တာဟို
ကျန်တဲ့ဟိုဝင်းပြေလောက်တာပေါ့အဲ့ဒါမျိုးလောက်တယ်ဟိုအဲ့ဒါကိုတမအာဒီဝမဟုတ်ဘူးလို့ပဲမြင်ထားတဲ့အမြင်ပေါ့နော်ခုဒီနေ့ကျမှတမအနေဆိုတဲ့ဟာကိုကျွန်တော်သိရတာအဲ့တော့ခါကျတော့စကလုံးအနေနဲ့ရင်ကျွန်တော်ကရှုပ်ထွေးပြီးတော့အခုချိန်အထိအမှန်တရားပဲမရောက်နိုင်ဖြစ်နေတာဒီနေ့တစ်ခါထပ်ပြီးတော့စိတ်ထဲမှာအရင်ရှင်းလင်းသွားတာပေါ့အခုကျတော့ ကျွန်တော်တို့သိထားတဲ့ပြိဿတ်သမုပ္ပါဒ်လေတဲ့ဟာရှင်းဘဝနောက်ဝတိတ်ဘဝတွေနဲ့သွားနေတဲ့ခါကျတော့ကျွန်တော်ဘလို့ခုံထွက်မှမသိဘူးဘလို့ချိန်ပြမှမသိဘူးဒီနေ့တမာမက်ခင်နဲ့မိစ္ဆာမက်ခင်နှစ်ခုရှင်ပြောလိုက်တဲ့ချိန်ကျမှဩဒါဒီလိုခြေရတာပါလားဒီလိုခြေရတာပါလားဒီလိုသွားရတာပါလားဆိုတာသိတာအဲ့တော့အတွက်အရန်နဲ့ဝင်တာပါတယ်အထူးထူးလဲဝင်တာပါတယ် ချင်းပြကြတဲ့ညီကိုမောင်နှမတွေရောပြောပြတဲ့ညီကိုမောင်နှမတွေအားလုံးကိုလည်းကျေးဇူးရမ်းတင်ပါတယ်ဆရာတော်ဖျားကြီးအထူးကျေးဇူးတင်တာအဲ့တော့ခါကြတော့အခုမှကျွန်တော်တို့ကလမ်းကြောင်းအမှန်ပေါ်ရှောက်ရောက်လာတဲ့သဘောပဲရှိပါသေးတယ်အဲ့တော့အများကြီးဆက်လက်ပြီးတော့လေ့လာကြင်ကြံမရအောင်မှဖြစ်ပါတယ်ဟုတ်ရှင့်ဟုတ်ကဲ့ပါအခုကနည်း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 ပြီးပြောတော့အချိန်လေးနည်းနည်းရလို့ပါမို့ကျွန်တော်
Atau muih leh lebih orang. Atau muih apa nih muih dah leh. Habiu ye. Si bila leh. Habiu apa biu ye? Bawa bila tak kudi bila macam apa? Tanah leh. Atau muih leh biar apa? Atau muih leh habiu ni habiu ni leh muih apa? Hello, ayah. Ina ku ina ten lah. Pintar. Siapa orang ni lebih orang itu apa? Hah? Apa? Okay, bahasa lebih orang doh. Ii kain bayi kawan. Okay, minglawa. Di ni siapa pula apa no? Tama leh ye. Bisa leh ye, bukan? Nampak jadi wisa, wisa sebenarnya ada ye, bukan? Ada ye semua pula ni kama. Cina luar wisa ada sebab aku cuci anjing ni ada bukan yang boleh. Cina luar semua wisa dia tu kuzi cuma tu aku pengen bawa dia. Aku dah cuci ni le, aku dah tarik jari le. Lalu siapa puno, wah leh sama saja leh sama, jauh leh leh luar jauh puno. Ayat atau mui mah, cuma lah ni mah jauh kan ye, kok kena luar aye, meluar aye, kulu luar sini, lalu sange ye, kulu luar sini, lalu sange ye, ni ada leh sini, cuma luar biasa, lembek udah ada, biasa lembek udah ada, kah mah luar luar, cerita biasa, apa sih mah pasang air tulah leh solo, cuma luar, mata mawa sah sura, biar leh sini. มาเบี้ยวเลยว่าสิเลี้ยงเบี้ยวบ่เนาะคงได้ได้เอ็ดดิ้งเอ็ดพิมพ์เบี้ยวได้เลี้ยงเลยได้เจ้าหน้าเสียสูได้ที่ขอได้บ่อายเทเลยค่ะมาอายเทเลยมาโก้เราไม่ได้รู้เอ็ดดิ้งเบี้ยวเลยเอ็ดพิมพ์เบี้ยวเลยอะไรจะมาตัวนั้นคนละวิวตัวเลยเบี้ยวใครอะไรตัวเลยตู้เอ็ดพิมพ์เบี้ยวใครอะไรตัวมาแข่งอะไรเสียสูเลยว่าจังกูอยู่ในรูรูเบี้ยวอะไรเดือดสกาละตู้กูดูมุมมาเบี้ยวกูในมีเบี้ยวอะไรเดือดสกาละสวยมาลูกว่าลูจี
ไอ้คงช่อสกายเสร็จสกายโหจังเราสร้างซีอ่ะแม่ลูกไอ้ดิไม่ซ่าแล้วเปลี่ยนแผ่นแม่ซะรู้สิหูซ่าๆยีตินเนี่ยกะเลยซ่ายีอสอดิอะตินแค่ละบ่ตินเอาไล่ลงยีอ่ะมากูมีปอกตัวไปแล้วยีแต่ๆลูกเผ่าว่าล่ะสรุปตีได้พยาเยไล่จ้องไล่ต้องมาผิดเลยเลยจมรัวดิแกเล้บ่าวไม่รู้ชิ้นๆไม่ซ่าแม่กูตัดจ่าแม่สมัยจมรัวอเปียวเล้กูโกโลชิ้นๆไม่รู้ชิ้นๆเสียรัวไม่เปียวแน่รอเลยเปียวเลยเลยจมรัวตะเหมี่ยวอตินเ
sao gì mu đi ra bộ trở lại, thà mình lâu chân dây cả xin rồi giờ đó, lâu hai lâu ra lâu ra, cô sẽ cả tay mình bài thì lâu chân dây chỉ mình mà đang ngã lâu bộ lâu à mẹ, lúc nhiên chơi sao quỳ luôn bộ lâu tiếc luôn tiền à phiền rồi ngã thao mình lâu đầu, à tiêm biểu à lâu, à phiền biểu à lâu, tụi nhau phiền này lâu biểu rồi. Gua thì đi nhà mà gua đây, thà mẹ, thằng mình chơi đây đây lùa, thằng mình chơi mình đây đây lùa, phiền thằng áo đây, biểu là xin công dương công quay đây đây lùa, thằng mình mà chơi đây đây lùa phiền thằng áo đây, thà lúc nhiên lúc nhiên quay đó gì vậy, nó quay đó gì là cái gì sáng gì à, sáng gì à, à đi nhà đi mà, chỉ mà nó sáng gì nè, cô mình bảo là bà bảo không là lấy chân này, cái lấy sai cái lùa lấy chân này lùa, cô mình đi bảo là cái phà mà, chỉ là nó đi nhà đi bảo chú chú cái lùa nhà xí là cái gì rồi, cái chỗ này lùa lão gái, chú chú này đi nhà này nhà nhà lâu chú chú này rồi, mà lâu đây đây lùa lâu đây đây sáng, tôi không xí vậy, tôi không xí vậy rồi, tôi là chỉ ta xuyên biển này, ai lâu cũng lâu này rồi, ai xí mà tôi mà đi ai đi lùa này, biểu này xuyên biển này, tôi lì lì chỉ biểu, tôi không biểu nào, tôi mà biểu đây đây lùa lùa phá hoại luôn, không có lúc chỉ ta xuyên biển này rồi, ai lâu mà mua về này, chỉ là nói mi má trong khăn lại rồi, à
ทีโลว่าเราไม่รู้ลาวทีโลว่าเราลูลาได้ป่ะตัวเนี้ยชีจูคงยูหมูลูลาได้ด้วยเลยชีจูคงยูไม่แข็งอะไรคำมาเพี้ยเสียเพี้ยใจเพี้ยเสียเพี้ยใจคำมาตัวโซซาตัวอีเพี้ยได้ด้วยตัวชั่วได้โซซาอย่างอากงรู้สิมาโซซาได้กูเลยด้วยตัวล็อกเราไม่ช่วยไม่ปลาเราไม่เช่นตาเราป่ะเนาะมันยิ่งเช่นเราอุดิเพี้ยใจเพี้ยใจเราจะรู้ว่าลูล็อกอีมันยิ่งเช่นมาตายามันสามสิบหกสิบกูจะได้แต่เนี่ยล็อกเราลูจูไปเลยคำมาอากงรู้ว่าจีตาช่วยป
shawne perame mien ni adom jai si mia do ni loka ya usa me amu si lu la ra lu la ra ri ko taim bai chin ne ko sait tha dai ko law ma do le lu ko phyet si chin ne sait shi de ko the to le lu ko myaw pit pi lo let chu chin ne sait de shi ye so di ye mien ni ha lu de lu chin kwe twa ko phyet si de sait de lu yoe yoe lu ko phyet si de sait de phit de twae di mien ne loka ko lou me so loka ya ma ngain che ko nit na me cha chou me bo no a lo ko tet ni de waisa bo ko jwe nyin ni de waisa tat ba ati pinya tat pinya de lo de kha ma chana do ha tama a mien ne lou pho twae so lo shi yin phaya chang ne ma lou ya wu so de ha de ko ma lou shin ya ni ma ma lou ya da ni ya shi da de chu chi su de ko khan sa de la me kwa nya de la me kwa nya la de kha ma a da ri ဖြစ်လူတကာရှင်သားကြီးများတာပါလားငါသားကိုစောင့်ထားမယ်ဆိုရင်ငါအဲ့လိုရှိမှဖြစ်ပါတယ်ဟုတ်ကဲ့ပါတော့ဟိခိုင်ကျေးဇူးတင်ပါတယ်ကျွန်တော်လေးဒီလေးခုံသားပါလေးဒီခုံသားဂျန်နမန်နေလေရောက်ပါရပါရမသူနေနေပြောကြရပါပါအူချံဖိတ်ခေါ်ပါလေကကလည်းတော့ကောင်းတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်နော်မင်္ဂလာပါကျွန်တော်ကနေ့အရင်၃ရက်ရှိပါပြီကျတော့ပေါကာများနမိတ်ဆက်ပါပြရတော့ကလေးပါပဲကျတော့မိတ်ဆက်ပြပါမယ်ကျတော့ကျတော့နာမည်ကဥကြမှာအားလုံးတော့တီးပြီးလဲဖြစ်ပါတယ်နော်ကျတော်ရဲ့နေရဇာတိယမခုတ်မငွေတိုင်းခုတ်ကိုခရိုင်ကုတ်ကုလာအုပ်စုကုတ်ကုလာကြီးပါအဲ့ဒီကြီးပါကကျတော်တို့ခုတ်ကိုမျိုးနဲ့တည်းနေဟိုတာစုံမရင်ရွာလောက်ဝေးပါတယ်ဟုတ်တရာတော်ကနေတက်လာလို့ရှိရင်မြောက်ခိတ်ရှိတယ်မြောက်ခိတ်ကနေပြီးတော့နောက်ဖက်နာမှာလမ်းဝဲလေးရှိတယ်ကျွန်တော်တို့ဒီသွားတဲ့လမ်းဝဲလေးအဲ့ဒီကြီးများရောက်လို့အကြောင်းရှိလို့ရှိရင်လာခဲ့ပါเนาะခိတ်ခေါ်ပါတယ်เนาะတက်တယ်တော့ကူညီပါမယ်ဟုတ်ကဲ့เนาะဒါကကျွန်တော်ရဲ့မိတ်ဆက်စကားရေးမပေးရသေးဘူးမိတ်ဆက်ပေးတော့ကိုဆရာတော်ပြောတာကတော့တော့ကအသီးသီးပြောပြောသွားပါတယ်ကျွန်တော်ကလည်းအဲ့ဒီပြောဖို့ရအတွက်ဒီကိုဟိုအသက်ကကြည်လာတော့မေ့နာတော့တာကြားလိုက်ရတယ်ပြီးတော့မေ့ပြီးသွားတယ်မေ့ပြီးသွားတဲ့ခါကျတော့တခါတည်းကိုယ့်ရဲ့လေပြည့်ဖြစ်တဲ့ယောဂမရရဘူးရဆေးတည်းလေးမျိုးစားရတယ်တခါတည်းကတစ်မျိုးတခါတည်းနှစ်မျိုးတော့မေ့ပြီးသွားတယ်ဗျာဟုတ်ပါတယ်အသက်ကကြည်တော့မေ့တယ်ပြီးတော့ကတိဆရာတော်ပြောတာလဲတောင်ကအားလုံးဟိုကြားပြီးပြီးပြီးဖြစ်ပါတယ်မိစ္ဆာမက်ခင်နဲ့တပါမက်ခင်နောက်တော့ကရှိဘွားနောက်ဘွားအကြောင်းရှိဘွားနောက်ဘွားပိတ်ဆို့လို့အကျုပ်တို့အသိဉာဏ်ဒီခုနကမိစ္ဆာမက်ခင်ဖြစ်ရတဲ့အကြောင်းနေပြောတော့ကျွန်တော်လည်းအဲ့လောက်ပဲပြောပါရစေနောက်သေးခွင့်လို့ပါဟုတ်ပါဟုတ်ကဲ့ပါဆက်လက်ပြောကြပြီးဥဆောင်ဖိတ်ခေါ်ပါတယ်ဗျအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါပါနာမည်ဥဆောင်ပါရှိုးမျိုးနဲ့တေဝင်းသေးပါအဲဒီနေ့ရုပ်စုပြောအမှာတော့ဆရာတော်ပြောတဲ့ကံဝိပ္ပကိတ္တာနဲ့နာမည်ဒီပါဘူးဘာလို့နောက်ဆုံးပြောတဲ့ဇာတ်လေးအဲ့ရလေးဒီကိုပြောပါမကြည့်အကျဉ်းအပြည့်အဲ့တော့ကျတို့ဒီမေကြီးရှိပါကဆရာတော်ကနောက်ပြန်လှည့်ပြီးပြောသွားတယ်နော်မိစ္ဆာမေကြီးကငါဘာပြောသွားတယ်နော်အဲ့နေရာမှာအဲ့ရိုးလေအဲ့လိုမေကြီးရှိပါကကျွန်တော်နားကျွန်တော်နားလည်နေတာကတော့အမှန်ကလွယ်ရတယ်ဆိုမိစ္ဆာတွေကြီးပြောမှာပါနော်ပြောမှာလုံးမှာအနေမှာကျိုးရမှာနှုတ်ချက်မှာစိတ်ချမှာဒီရှိပါတဲ့လွယ်တာတွေကတော့ကိုပြောပြနေတယ်ပြလဲတာကမိစ္ဆာကျွန်တော်မြင်ထားပါတယ်ဒါလည်းမမအောင်မှားတာဆရာကသူကအမှုလို့မတိလို့ဆိုနေပါတော့နောက်ကနေရှိပြန်အစီအနေတော့ပြန်လာလက်ပြောသွားတယ်နော်အဲ့ဒါလေးနည်းဝိဝိတ္တိဖြစ်တယ်ဒါထားပါတော့ဒါကတော့အဓိကကတော့မေဃရှင်ပါဟိုကအကောင်းဆုံးခွဲပြီးတော့ပြောသွားတယ်ဒါလည်းကြိုကြိုပြောတာလည်းခုပြောတဲ့ကိုမြေမအတိမနဲ့ပြောမယ်ဆိုလို့ပြောပြနေတဲ့ဟာအကုန်လုံးမိစ္ဆာတွေကြီးပါတယ်နော်အဲ့အမြေမအတိမနဲ့ပြောတဲ့ဟာတွေကတော့အကုန်လုံးတမာတွေကြီးပါတယ်အဲ့လိုလေးမြင်မြင်ရမှာပါကျတော့ဒါတော့မြင်လို့ရတော့တော်တော်လို့လို့ပါတယ်စူးစမ်းမှာပါ
เออจรูว่าอะดีมายောက်ลายไอ้หลูนี่ฮะอกุลุดิเวสันนาเนี่ยลาจ๋าเนาะลาจ๋าอกุสันนาอะไดไม่ว่าอ๋อเนาะจุษาจะบาหลูไดต้นเนี่ยมาดิจรูเนี่ยไดวะลุบาดิจุษาบาดิดาบิจรูว่าดินญาเน่เลยมะเน่กูดิเน่ฮ้อซัวดะมาอะจะซงอยู่น้ําไม่เลยอูแต่บาอูจรูบาลุจรูกูดินญาเน่เลยตะบอบาเวเออกูเปียวหลูเวกันตงมาโหอิงงาถาพี่รอจรูเลยฮะ ပြောပြောပြောပြနေဆိုတဲ့ကံတုံးမဟုတ်မမအောင်ကျင်းတုံးပြီးတော့အားလုံးကိုနောက်ကလူတွေကိုတွင်တင်ဆုံးမပြီးတော့ကိုယ်လည်းသဘောပေါက်နားလည်သွားအောင်ဒီလာခုလည်းအပမရတရားကိုလက်ချင်ထားပြီးတော့ကျင့်သုံးတော့ကြပါလို့ကျွန်တော်ပြောရင်းနဲ့ဒီကိုဆက်ပါရ။ဟုတ်ကဲ့ပါအောင်ဆောင်ကျေးဇူးတင်ပါတယ်ဆက်လက်ပြီးပြောကြပေးဖို့ဦးမျိုးညွန့်ဖိတ်ခေါ်ပါရစေ။ အဲအားလုံးတောင်းကပေါ့မင်္ဂလာပါဗျာမင်္ဂလာပါဒီဟောခန္ဓာမှုကလည်းပြောတယ်ဒါလည်းဟုတ်ပါတယ်အချိန်တွေလည်းဟိုထိုင်းထိုင်းတွေလည်းဆိုတော့ဘယ်လိုလေးလဲရှိတယ်ဆိုတော့ပြောတဲ့ခါမေးရောက်သွားရင်အချိန်တွေကုန်ပါဆိုတော့နော်ဒီနေ့ဆရာတော်ပြောသွားတာကတော့ခေါ်သွားတဲ့ဟာကတော့ရှေ့ကောက်တာတွေတော့မပါတော့ဘူးဆရာလေးပြသွားပြီဆိုတော့ဆရာတော်ဟောသွားတာမိစ္ဆာနဲ့တမမိစ္ဆာနဲ့တမမ ဟုတ်ပါဗောမိစ္ဆာမှာဒီကံလေးမျိုးဗောမိစ္ဆာနဲ့တမပြောတယ်ကံလေးမျိုးကံလေးမျိုးကာမအကုသို့ကာမကုသို့ဥပကုသို့အာယုပကုသို့ဟုတ်အဲ့ကံလေးမျိုးထဲရမှာသူကကာမအကုသို့ဟိုအဓိကပြောသွားတယ်ဗောနော်ကာမအကုသို့ကဘာရေလုံးဆိုတော့ဟိုဒုစရိုက်7ပါးဟုတ်ပြောတာဒုစရိုက်7ပါးအကာယကံ3ပါးဝစီကံ4ပါးမနောကံ3ပါးနော် အဲ့တော့ခွဲပြသွားတယ်အဲ့ဒီကဟာဒီဒုစရိုက်ဒီလုံးလို့ရှင်ကာယကံခိုးတာတတ်တာအာဝဇိတာပေါ့နော်ဟောဟာဝစီကံလိန်ပြောတာဆဲပြောတာဂုံးတိုက်တာအတင်းတင်းပြောတာမနောကဘိဇာပြပါလားမိစ္ဆာဒိဋ္ဌိဒီ7ချက်ပေါ့ဒါဒုစရိုက်ဆိုတာဒုစရိုက်7ပါးမှာမိစ္ဆာဒါလုံးလိုက်ရင်မိစ္ဆာတွေရောက်သွားတယ်နော်ဒါတစ်ချက်ချက်ဟိုဒါကိုရှင်းသွားပေါ့တခါနောက်တစ်ခါဒီ မဂ္ဂင်7ပါးကိုအရင်တော့ကျွန်တော်တို့သိတာသီလသမာဓိပညာဒီလိုပဲခွဲတာပညာမဂ္ဂင်နှစ်ပါးသီလသုံးပါးသမာဓိသုံးပါးခုဒီနေ့ထပ်ခွဲတာကြမဂ္ဂင်8ပါးကိုဆရာတော်ဘာနဲ့ခွဲသွားလို့ဆိုတော့ဟိုကိလေသာရဲ့ကံရဲ့ဝိဘက်ကိုထပ်ခွဲသွားတယ်အဒါလေးလည်းမမှတ်သားသားလေးပေါ့နော်ပညာမဂ္ဂင်ကကြဝိဘက်တဲ့ပညာမဂ္ဂင်နှစ်ပါးကသမာဓိရဲ့သမာအသင်ကပ်ပါရဲ့ဒါလေးလည်းကျွန်တော်တို့ကဟ
ကိလေဝိပက်ဆိုတော့ဟွာကိလေသာကိလေသာ၃ပါးဖြစ်သွားတမာသမารိရဲ့တမာဝါယမရဲ့တမာတရိရဲ့တမာသမารိရဲ့ကိလေသာ၃ပါးအဲဟိုတိလမခင်၃ပါးကြတော့ကံ၃ပါးဖြစ်သွားအဲဒါလေးပဲတွဲပြီးတော့ကျွန်တော်လည်းဟိုမနစ်ကလည်းဟောတော့ဟောတယ်ဟောပေမဲ့ဒီလိုကားကနေမတွဲမိဘောနော်အဲမတွဲပြီးတော့ကိုယ်လိုပဲကြံတဲ့လူတွေဒီလူလေးတွဲမိအောင်ပေါ့နော်တွဲမိစေချင်တယ်ပေါ့ခုနဟိုဒုစိတ်ပြောလဲဆိုလဲဒုစိတ်၁၀ပါးနဲ့တွဲမိအောင်ပေါ့အဲ့လိုမဟုတ်ရင်ကျွန်တော်တို့ကမတွဲမိတဲ့ဘူးရဒီဒီပေါ်မှာတွေးမှဟိုအရက်လူပြောရင်တွေးမှပေါ့ဟာအရက်လူမပြောဟိုဘာသာရေးလူပြောရင်ပွားမှလိတယ်ဗျာဘာဖြစ်လို့ကိုယ်လဲကိုကိုယ်တိုင်ဖြတ်ခဲ့ရလို့အဲ့လိုမှမဟုတ်ဒီရောက်နာလေးဒီလူလေးမပွားဘူးဆိုရင်ဒါကမတွဲမိဘူးပြတွဲမိဘူးကတော့ကြာရင်ပေါ့ကျွန်တော်ဘာလို့ကိုဖြစ်တဲ့အဖြစ်လေးနဲ့ပြောတာပါကျွန်တော်တို့ဖြစ်တဲ့အဖြစ်လေးကဒါလေးဟိုပါပေါ့မျှဝေတဲ့သဘောပါကျွန်တော်တို့ငယ်ငယ်တုန်းကဒီငါးပါးသီလကြားလို့လဲဆိုဩဃာသာဩဃာသာအကာယကံဝစီကံမနောကံဆိုပြီးတော့ဒီလူဆိုခဲ့တာဒါပေမဲ့ဆိုတာဆိုခဲ့တာသူများဆိုလို့သာဆိုတာကိုလည်းဒီလောက်ပဲဆိုတယ်နော်ဒီဆရာတို့ကြီးရောက်လာတော့မက်ခင်ရှင်ပါကြတော့ตัวปาลีหนูเลยสู่เลยเปียตมะเรติตมะติงกัปปะตมะวาสาตมะกัมมาตะตมะอาสีวะหอผิดซอตมะวาสาตมะวายมะตมะตติสู่รอตีแม่เกศิบาจาโหปาลีหนูผิดซอไอ้โหอ่ะบะมาโลกายกะเวสิกะมะน้องอ่ะตะเนียเนี่ยตะเนียอะท้องนงเนียชะตัวรอไม่ดูได้ค่ะจรเราอ่ะดีนักคู่โกမတွဲမိဘူးဗျာအဲ့ဒီသီလမဲ့ခင်နဲ့ဒီကျွန်တော်တို့ငယ်ငယ်ဆိုခဲ့တယ်ဩဃာသာဩဃာကာယကံဝစီကံမနှောခံနဲ့အဲ့တော့တော်တော်ကြာမှ
Kuami mampu dah, ha dah di lama ke tu dua lah sudah boh. Dah mula berpihak luar, no tuai tuai lah. Eh, nak tu kuari, macam sebahu, seorang jom ne, sebai ne nak kuai tuai, no. Di lama ke ya jombai, sama wasa, sama gamana, sama aziwaga jombai. Jadi, sama hari ne, pihnya nak kuai sebai. Eh, dah liu. Jono ni ni dia lawe siapa lo kui biar haliu, nale lay bay bun lo, dia lawe jadi tu mana ya? Okay ba. Salam ibu jaja ibu, kuku orang jauh ikhwan ya. Satu jam. Kuku orang jauh ikhwan. Siapa lo? Kini ada wakau kami bawa menurutin. Jika lo. Totapan dia ye, luka cecah ye, luka nyengah mian ye. Bayar aku show biji ada le, bayar ibu lebat le, eh lebat aku ibu siapa le sura. Jika totapan di mana buku lupa lupa ni siapa jual tu ada ni. Ada, totapan jangan apa mian ada le sura. Kamu aku tu kan ni sini, tujuh sebab baru le ada. Blue lelah ni mesti ya jangan blue pisah macam tu. Kalau blue lelah le, sudah. Kalau dua jenis apa? Kulo dah. Mungkin kalau dua jenis apa? Blue dah. Tadi bayar ya, jauh. Bayar ya leh tima. Blue pisah leh tima. Kalau ni gua jangan lupa blue pisah macam tu. Kalau je tara kau mana je tara. Si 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 tu je tara sih. Eh si tu gua blue si. Nau biang si tu nampiang semua. Kalau ไปยานาเนี่ยจันนุมีคนนิสัยน่าจะจันนุลูกชายจันนุลูกชายบ่จันนุมหูดายาลูกชายจันนุมหูดาไปยายาจันนุลูกดาไปยายาจันนุนลงเงินมาอย่างอย่างนลงเงินมาอย่างอย่างเนาะอะไรส่วนใหญ่จันนุลูกยงจิมุมมาเนาะอะไรนลงอะไรส่วนใหญ่อะไรเป็นรูเลียอะไรอะไรเลียบีกูฟีมา อะไรดูมาเนี่ยดูมาเนี่ยมาอยู่เว้นดูมาดูอย่างมาอะไรลูกเชื่อกันนี่ดูมาดูมาเนี่ยเนี่ยมาเนี่ยมาอะไรลูกเชื่อตัวอื่นดูมาเปลี่ยนเนี่ยมาเราไม่อยากมาเปลี่ยนเราจะขาดขาดเว้นร่างไหมเป็นแบบนั้นวิจารณ์เนี่ยเว้นร่างไหมวิจารณ์กันนี่วิจารณ์ต้องจำไหมต้องจำพี่ว่ามาวิจารณ์ต้องจำรู้ยังไงสิบีทีพี่ร่างไหม เนาะเป็นเรื่องใหม่เนาะเอ้ยเป็นเรื่องใหม่มีอะไรทุกข์เรื่องใหม่เจ้าตัวเองเจ้าตัวเองทุกข์เปล่าเจ้าตัวเองทุกข์เปล่าเจ้าตัวเองทุกข์เปล่าเจ้าตัวเองเอ้ยก็ขนาดเจ้าตัวเองทุกข์เปล่าแก่ก็แล้วก็ขนาดแก่ขนาดเจ้าตัวเองกูสิมาพี่ว่าหน่อยแล้วทุกข์กูเอาเงินหน่อยลงในใจเจ้าตัวเองมาไม่เจอคู่กายไปมองจวนเงินหน่อยมาไม่ดีหรอพี่ว่าเนี่ยกูสิมาแล้วกูจะคู่แบบพี่ได้ตาแบบพี่เลยนะแบบพี่ก็มาอยู่แบบพี่เนาะเลยน
อันนู้นเรียกลูกพี่ตาเช่นกูเนี่ยจะตายหลับเช่นกูมูเรียกคนเนี่ยกูจะตายหลับเช่นไอ้เรื่องพี่กูไอ้เรื่องเล็บพี่บัวเรียกขาดเจ้าเพราะอะไรถ้าก็ถ้าก็เหมือนจะหันไปบอกตัวพี่เช่นตัวจะดีดีอะไรอย่างนี้ได้รู้นู่นนี่ได้รู้แต่เช่นตานารู้เนาะเช่นตานารู้เดี๋ยวมาพี่ลูกตายเดี๋ยวสุดท้ายสุดาสักสิ่งอะไรพี่ว่าอะไรอะไรช่วยได้ไหมเป็นยังบอกตัวเองก่อน จะสูบเนี่ยแต่ถ้าเสียเนี่ยเลยใครจะไปซะถ้าอยากเชื่อเนี่ยใครจะไปซะจ้อยน่ะคุยจังเลยพ่อจอมชิดเดียวสุดาดีสิโยนี่อะไรแต่แกนั่นเนาะชิดตัวละกันแต่เดี๋ยวจะชิดตัวนะแล้วไอ้ตาชิดตัวละกูจะรู้ว่าตาตุ้ยใหญ่เสียบานในบันไดสูงไอ้ลูกชิดตัวไอ้แต่ลูกตัวละเป็นเดียวตัวละเป็นไม่บุบเดียวกันบาจีมาอะไรก็รู้ได้ชิดตาดีเนาะชิดตาดีไอ้ลูกเลี้ยงหลานเลี้ยงหลานเลี้ยงหลานแต่พูดว่าสูงเสียงเฟียร์ยังไม่เป็นยังไงยังไม่
Kau malu tak mukanya, kau malu dua jam. Kau macam siapa? Eh, aneh jam. Kau mau ni hal, kau siapa tuh buat? Kau malu siapa? Kau macam mana ni? Tapi belum, kau yang dua ni, yang dua tu kau lomba ni mai. Nak kau sahaja dia ni kau lomba ni kan? Ayo, lomba ni cari aja aku. Panen dia nak. Kau kau mana nak? Siapa yang jadi siapa? Siapa yang jadi siapa? No, ada yang jadi siapa? Ada yang jadi siapa? Yang jadi mana? Belum lomba mana? Ni belum jadi yang, jadi yang mana tuan? Jadi yang belum jadi yang mana? Tidak ada yang jadi sangat.
คู่อะไรเปลี่ยนแปลงสั่นเปลี่ยนป่ะไอ้แบบกูจะดีจังมาตัดมาคู่อ่ะว่าจะมาตัดมาคู่ออกมาไอ้มาลาเปลี่ยนตามมาส่วนเจ้าหนูคู่กันจริงๆแล้วก็ลาเปลี่ยนมาตัดเอามาคู่เอามาเลยเอามาเสียเอามีลาเปลี่ยนไอ้หนูนี่ได้ฝ่ายจังมาตัดพี่ลาเปลี่ยนคู่นี่ลาอย่างแค่อดีตเนี่ยหนีนะวิ่งออกชาวมินิเปลี่ยนชาไปมาดูกันเนาะลดลาไปดูกันเนาะเปลี่ยนชาไปไอ้เรามาจงเงินมาจงเงินเนาะมาดูกันเนาะชาวนามาดูกันเนาะมันรู้สึกอะไรไม
มาด้วยเนาะย่าเนี่ยนะไอ้ด้วยเนาะไม่อยากพูดสรุปอ่ะแล้วอยู่ดีเนี่ยเราอาจจะทีนี้ช่างแกจ่าเราช่างหน้าแกจะขาจ่าเราไม่ต้องฮะวุ้ยดีรู้เชี่ยวรู้ไม่เนี่ยพวกกูอ่ะวุ้ยดีที่รู้ว่ารู้ไม่อยากนึกไงเนี่ยบางเนี่ยเนี่ยเสร็จเราดีๆเสร็จเราดีๆเอาซะดีกันเราล่ะรู้ไม่อยากอ่ารู้ไม่เสียอยู่ดีได้สิเนี่ยจริงมั้ยเสียพระเจ้าอยู่พระเจ้าไม่มาตัดอ่ะพระเจ้ามาคู่อ่ะเลยไอ้อะไรกูรู้ช่างว่ามา อะไรเงี้ยไม่รู้เมียมาเลยสุดท้ายเลยเจ้าเรามันนี่ก็มาสั่งเงี้ยไม่มีสั่งเสียทีไรยงจีเจ้าสิ่งนี้ยากไอ้ยงจีเจ้าสิ่งนี้อยู่ในเด็กขาจ้าก็ว่ามันต้องแค่นี้มาคู่แค่นี้อะไรอย่างที่ใจใจขาจ้าเราอะไรอย่างนี้โมเนี่ยอะไรอย่างนี้อะไรอย่างนี้เนี่ยเสียสิ่งอะไรอย่างนี้ก็สิ่งยากไอ้ยาดีเจ้าก็ว่ามันต้องแค่นี้มาลูกได้อะไรก็มีนาโอ้ยอะไรเราลูกได้อะไรก็มีนาอะไรอะไรอย่างนี้ชิชิมีโมด้วยเสียสิ่งกูอยู่ยากไอ
เสียสิยาเอ็งจิมอาเนี่ยเปลี่ยนอยู่เยอะมาเจ้าหนูว่าเสียสิยาเปลี่ยนอาเอาบ่เนี่ยอดูอยู่บีกุศิมันเด็ดจะเปลี่ยนมาอะไรยานี่กูกูได้เชี่ยงรู้เลี้ยงเลี้ยงเนี่ยมาเดี๋ยวกูวิธีดีรับเชี่ยงมาอะไรยานี่ตมารียันเด็ดตมารียันนี่เจียนยาเด็ดเจียนยาเด็ดที่เป็นยังเบาตัวอยู่ส่วนตัวเจ้าเมียนเจ้าดีละดีละเรื่องจู้เจนนั่นสิจะเบาตัวอยู่ส่วนตัวเจ้าเมียน เราดีละเดี๋ยวจู้เจนนั่นสิจะเบาตัวอยู่ส่วนตัวเจ้าเมียนเราดีละดีละเรื่องจู้เจนนั่นสิจะเบาตัวอยู่ส่วนตัวเจ้าเมียนเดี๋ยวดีละเรื่องจู้เจนนั่นสิจะเบาตัวอยู่ส่วนตัวเจ้าเมียนเจ้าเด้อดีสร้างกูละเจ้าสบายดีกว่าตัวอยู่ส่วนเอ้ยเป็นยังเบาอยู่กูว่าแค่ตัวเสียสิยาเป็นยังไงก็สุดท้ายแบบนี้แม่เนี่ยก็สิมาตัวแบบนี้ฟูสุดเลยยังก็สิมาอะไรยังไอ้พวกนี้มันอยู่ในเนี่ยจันรู้ตาดีนี่ตัวอะไรก็ตัวข้าพเจ้าเจ้าม
ดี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 
โอเคว่าทุกคนจะเจตุติมาเลยอ่ะเจตุติมาเลยทุกคนจะไม่ว่าทุกคนเอาไม่มีชาวไหนเนี่ยมีไม่ชาวไหนมั้งเปล่านะอันนี้ปัตตวีอีเดียอะไรที่คุณเจอว่าไหมเอ้ยยะตมารีก็เจอได้ตัวเนาะอ่ะยะกูไม่มีไม่ตอบไว้นี่ไหนเนี่ยมีเนาะไม่ตอบไว้นี่ไหนอ่ะเมื่อไงไม่ตอบไว้ตอนนี้จริงๆไม่จริงเว้ยกูไม่นี่ไหนอ่ะโอเคว่าเจตุติมาเสร็จแล้วพี่เราเพื่อจะไปอุทัยไปก็ว่าเนี่ย ชื่ออันตัวกันเนี่ยโยดอะไรพี่สมาร์ทโรลลี่โรลลี่ส่วนลัวมันลัวอันตัวเราบาปเลยแต่มาอุ้งยืนยืนโยดอะไรแนวดุดีอะอุ้งเขาจะโยดอะไรเนี่ยอะไรพี่สมบอกอุ้งยืนยืนโยดงาอะไรดีดีละอุ้งดีดีละลีโยดอะไรอุ้งตัวทับพี่โยดอะไรบ่เนี่ยอันนี้เสียรบอยู่เรื่องมาเนเน่ลีเจนโร สกัดสิ่งนี้อะไรดีก็ไม่กี่สิบบาทกูจันรู้ว่าเคลื่อนเนี่ยมาสิ่งนี้อยู่ในเคลื่อนอะไรอะไรที่ไม่กี่สิบบาทกูแบบปีนี้ก็เคลื่อนอะไรที่เคลื่อนนี่เลยอะจันรู้นานนี้สิ่งนี้บ่เนี่ยแต่เราเจ้าเนี่ยสิ่งนี้เคลื่อนออกมาวิบากกูตัวจันรู้ว่าดีลากูยุ่งลูกขอบรมมาว่าวิญญาณเนี่ย จันรู้ตมารีกูจันรู้สิไปสั่งยาลูกเขยอะไรเดี๋ยวบอกว่าดาลีเลยจันรู้นี่สกาวนี่สิเนี่ยบอกว่าน่ารักกาที่การกิลิดาอุบะเคยเนี่ยมาเลยไปจันรู้ว่าที่การกวาดสิกามโนกาไปสั่งยาอุกันลูทับรู้มาที่วิบะไปจ้าจันรู้ปีนยาไปงูวิบะลูตรงไหนดาลีบอกว่าตมารีไปงูจันรู้กิลิดาลูตรงไหนดาลีอาจันรู้ เนี่ยจะเนี่ยจะกาลีบ่เสียรบโยรบโยงเลยจันรู้ตาวกาลีตรีธามีบุญเนี่ยมันเลวเลยฮาลีบ่จะดาลีโยดอะไรน้าคนนั้นว่าทราบเช่นเดียกามาดัวที่
ลานลางกูเพียร์เข้ามาแต่มาลานเนี่ยไม่สารลางกูแต่มาลานตอนจีไม่สารลางเพี้ยนมาเยาว์เมย์สุดาดีกาทาเนี่ยไม่สารลางเพี้ยนมาเยาว์มาตัวเบียร์สับเพี้ยนมาเลยส่วนเนี่ยมาจันโรดีดีลาไปส่วนเนี่ยไปงานดีไปรู้จูไปส่วนเนี่ยไปพี่เด้จันโรดีมาว่าสัตมากรรมดาแต่มาอาจีว่าไปงานดีสับเพี้ยนไปเนี่ยเพี้ยนเข้ามาดูเพี้ยนผู้เว้จันโรว่าแต่เป็กกาจันโรดีฮาวูดีลาวูเว อาร์ดีดีลาวูเวอาร์ดีดีลาวูดีดีลาสุรพี่นี่มาเลี้ยงชนีได้ดามิวดีดีลาสองที่เด็กเข้ามาอาร์ดีลูวีนี่ลูกชาวนามิวมาพิเศษเว้นเนี่ยจันรัวรัวมีพี่พี่เด็กดีมีเนี่ยดีมีลูกเบื่อเข้ามาเสียรัวรัวกูเสียวยงจีมูลูดีลูกเลี้ยงตัวมาเลยยงจีมูลูอ่ะเนี่ยการยงจีมูลเบื่อเราไม่บอกเสียยงเบื่อเลยแล้วได้ที่ก็ยาวเสียวยงจีเดียสุราวปกุยยงจีเราเบื่อเราไม่บอก อีเสียรู้ยงพี่อะไรล่ะมันเดือดรู้ยงพี่รู้อะไรล่ะได้เลี้ยงไม่รู้สูรุบาร์เลยแม้บางทุกเจ้าหนูตัวกันอีตัวมีอาเจ้าหนูลีลาจิ๋วเสียงปุ๊กลาพี่เสียรู้จีนูรายงจีรารู้ลงวายานงบีตุยาบาร์เลยเอริมาเสียเอ็นยงจ้าเจ้ากูพี่จ้าสามารู้สูรุบาร์เลยมาผู้สูรุบาร์เลยมาเอ้ยพี่โอ้ชิชิลินเลยโอ้เจ้าหนู เจ๊ยบยามเนี่ยพี่คนไหนนะมาดูยาวบ่เนี่ยเอออายุงับหาไปเปลี่ยนเลยเสียยงจีมูอ่ะเว้ยลงแกนี่พี่รอไอ้เจ้าหนูว่าเสียสักห้าปีเดียวเสียเดียวหูที่มือใบมันใส่มาอันนี้เนี่ยดูยาวเลยลูกที่ลูกดูยาวไปเออเราไปสุดที่นี่พี่ดูอะไรฮะที่ไม่สามารถเนี่ยทำมาไม่สุดไม่สุดจะกลัวงูไปเลยเจ้าหนูว่าตัวที่เลี้ยงไข่พี่ดูรู้บ่เนาะลานรู้พี่รู้ดูมาเดี๋ยวสามปีนี่เลยบ่เนาะลานรู้เลยที่ลูกได้ไปยาวไปเลยไม่สุดละลานมาบ่เนี่ย เออมาเรียนแล้วเนี่ยมาเรียนแล้วบ่ไม่สามารถสอนมาเรียนแล้วแต่มาไม่สอนมาเรียนแล้วเอริเมกูแต่มาเมกูอยากสอนสวยไม่สามารถกูตีบีโอไม่สามารถกูเพียบาร์เลยเพียเดนี่มาคนนั้นมาบอกเลยดีลาไปงานดีสับเพียบาร์เลยดีลาเพียดาวิสุดีลาไปสัญญามาไม่สามารถดีลาเพียดาวิสุยจันรัวดีลาเนี่ยสาวดีนายมิสุลุเชียตัวเพียมาเออลงจมูกการดีเพียด้วยไม่สามารถฮะ ที่การนี้ไม่ใช่เราสูงวิบเพียบเพียดเลยอะไรวิบก็เพียรลงไม่หาเราวิบเพียบมีอาวุโสเรื่อยๆที่ดีลาก็ลงลงหลังจากมาบ่แต่มาดีลาบ่ยาวกว่าเลยที่เป็นว่าเลยดีลาก็มาดาวิสุเชียนวิบก็เพียรมีอาเราวิบเพียรมีอาวุโสกิลิดาเลยเป้ามีอาวุโสเลยที่รู้ที่เป็นรู้น่าเลยว่าเลยแต่เราบอกแบบนี้โอเคครับได้ยินที่สมาร์ทยาสั่งเลยเยอะจ้าไปหูสั่งจะให้พิกเอาไว้ Hello, Minglava. Sarawa, the Jandre Ma. So, Pierre Diahu, to a blue gong in Tabido, be the laser, or Sia Chitin Namodia, or Sia Chitin Nazar, or Janorua, Sarolu, Ditiau, Jorua, Ludipo, Janorua, Sarolu, Janorua, Piopia Taro. So, Janor Saro Diau Nalara Solushi. ที่จะจำได้มาตลอดเลยกูทุ่มช้าไปเนาะจำรู้ที่เขาได้อดีตมาบ่ทำไมสารคู่ยังเจอเลยสักลงอดีตสามหนึ่งก็เนาะจำรู้คุ้มมาตีอะไรน่าท้อเนาะจำรู้น่าเลยแต่พอปอกเนาะรู้เรื่องสิ่งที่ไม่เคยเสียบานตะคู่แท้กูเนาะกิริยาการวิบเป็นอะไรเช่นเนาะโอ้ยอะไรอะเสียบานอะไรเช่นเนี่ยที่เราทำมาดีเนี่ยเลยเช่นเนาะตอนนี้จำรู้จำมา ติชาติดรูปเดียวเนาะติชาเสียก็ดีตัวโอ้ต้องใช้แต่บุตรตัวข้างในตัวนี้มันมีตัวมีสีพลูเบียพี่เนาะตัวนี้มีอะไรจังรู้เชิงไกลดูเก่าเลยจังรู้มาปูเป็นจ้าดีกว่าเนาะเนาะจังรู้เจ้าชินะก็โอ้ยี่จีจังว่าจังรู้ตาว่าอะไรมาลูอับไปเลยเนาะพาลูเลสุกันเนาะที่จริงพี่เทียวว่าเรามากันสิ สักโลกสิเลยทำไมเทียบว่าละกันเนี่ยจังรู้กันมาดูเทียบว่าละกันสิบวันนับว่ากันเนาะจังรู้น่าเลยเด็กกันละรูปมาเลยเด็กกี่ดีตากันวิปเนาะกันสวากะลูจูมุเนาะลูยาลูโมเดลูเนาะตาที่รู้น่าเลยว่าละเนาะกันละเลี้ยงมีสิ่งเอากรรมอากุดูกันกรรมอากุดูกันยิบากุดูกันอายุบากุดูกันสอนเลี้ยงมีลูจูมุสุดอ่ะจังรู้ว่า
ဒီကံဆိုတဲ့နေရာကိုကျွန်တော်တို့ကဥပမာတမမက်ကင်တမမက်ကင်ကိုကံလို့ကျွန်တော်တို့ပြောလို့မရတော့နော်ဟွာမိစ္ဆာမက်ကင်မှာပဲကျွန်တော်ကံလို့ပြောလို့ရပါတယ်မိစ္ဆာကံနော်ဆိုတော့ကျွန်တော်တို့ကဘယ်လိုထပ်သိရမလဲဆိုတော့နော်ဒီကျွန်တော်တို့ကံလေးပေါင်းနေရင်ကြာအရိယာဖြစ်သွားပြီဒါဆိုကံလေးပေါင်းနေရင်ကံလို့တော့ပေါ့ဒါဆိုပါလို့မှာကျွန်တော်အမှုလုပ်မယ်ခရိယာလုပ်မယ်နော်ဆရာမင်းကပြောတော့ပါတယ်ပုဒ္ဒရဲ့ဝါဒပါဝါဒလဲကမ္မဝါဒကမ္မဝါဒဆိုကျွန်တော်တို့ကတိတ်တဘောမပေါ့ဟိုတဘောပေါ့လာတဲ့တိတိမှာဒီကမ္မဝါဒဆိုပါအမှုဝါဒနော်ကျွန်တော်ရှင်းရှင်းလင်းလင်းပုံတဘောပေါက်သွားတာကပုဒ္ဒရဲ့တရားဟာဟိုအကောင်ဝါဒလည်းမဟုတ်ဘူးနော်အစစ်စစ်ဝါဒလည်းမဟုတ်အမှုဝါဒငါကျွန်တော်တို့ကွက်ကွက်ကွင်းကွင်းသဘောပေါက်သွားတယ်နော်နောက်တစ်ခုဒီနေ့ဆရာပြောတာကဆရာပြောတာတော်တာပါဆရာလူတို့ချင်းမတက်ခွမလီဘူးမမားဘူးနော်ဒါဘယ်မှာကြည့်ပါဒါကျွန်တော်ရဲ့လူအခြေခံတရားတွေပဲလူတို့ချင်းတက်တယ်ခိုးတယ်လိနေဆိုရင်ကျွန်တော်စေရကြမယ်လူတို့ချင်းမတက်ဘူးမခုံးမလီဘူးဆိုရင်ကျွန်တော်တို့စမ်းတာကြမယ်နော်ဆိုတော့လူတို့ချင်းတက်ခွလိဘူးနော်ကျွန်တော်တို့ဘာသာရေးထွေတဲ့လူတွေကဘယ်လိုပြောတာလဲဆိုတော့ကာမကုတုလို့ပြောမယ်ယူပကုတုလို့ပြောမယ်အယူပကုတုလို့ပြောမယ်အဲ့ဒီဟာတွေကဘာတီလာလဲကျွန်တော်နားလည်လိုက်တယ်အရဒီတီလာနော်ဆိုတော့အဲ့ဒီဥပမာကာမကုတုလုံးမယ်ဗျာလူလူချင်းတက်ခုတ်လေတော့မလုံဘူးဒါပေမဲ့လူလူချင်းတက်ခုတ်လေกินသလားနော်ဆိုတော့ဆရာကပေါ်နာတီဆိုတော့ကျွန်တော်တို့ရဲ့ရုပ်ကိုအနာဒီပြောနေတာမဟုတ်ဘူး။တော့ကျွန်တော်တို့ရဲ့ဒီရုပ်နာဒီဒီအတောင်ရဲ့အနာဒီပြောနေတာမဟုတ်ဘူး။ဒီရုပ်နာရဲ့အနာဒီပြောနေတာဘာအနာဒီလဲကျွန်တော်တို့အမှုကံရဲ့အနာဒီကိုပြောနေတာ။ဆိုတော့အဲကာမကုတုမှာကျွန်တော်တို့တက်ခွလို့လွတ်သလား။နော်ကဲရှင်းပြကျွန်တော်ပြောမယ်ရှင်းပေါ်နှစ်ပေါ်ရှိတယ်လို့ယူတယ်။နော်အဲ့လေတော့မဟုတ်ဘူးလားလေနော်ကြီးပါရေအော်မင်းတို့လူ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 နော်မင်းတို့ဇူရင်နောက်ပေါ်တော့မင်းတို့ချမ်းသာဖြစ်မယ်မင်းတို့မလူရင်ဆင်းရဲဖြစ်မယ်ဒါကလေတော့မဟုတ်ဘူးလားနော်လူတွေရှိရဒီစားခိုးနေတာမဟုတ်လားလူတွေကရှင်းရဲနဲ့တဲအောင်လုပ်နေတာမဟုတ်လားရှင်းပြရအတူဆုံးပြောရင်တက်ခိုးနေဆိုတော့လူရှင်းကမ္မအကုသိုလ်လုပ်ယူနေတက်ခိုးနေမဟုတ်ပါဘူးနော်ကာမကုတုလို့လည်းတက်ခိုးနေမှာပဲယူဝအယူပကုတုလို့လည်းအဘလို့လည်းဆိုသူကအတိနဲ့တက်တာဗျနော်ဆိုတော့ကျွန်တော်တို့မှာမရှိမတန်ဖြစ်နေတယ်နော်တော့ဆုံးနောက်တစ်ခုကဘာလဲဆိုဆရာတော်ကတော်တယ်ဆိုတော့ယိုယိုလေးနော်အဲ့ကိုယ့်ဆရာမအောင်ယုံကြည်ကျမ်းမှာစိတ်ဖြောက်စွာဖြစ်နေတာဒါကျွန်တော်မဟုတ်ကောင်မှလည်းဆိုခဲ့တယ်ဒါပေမဲ့သူကပရမဆိုတော့ကအမှုကိုပြောမှာကိုရဆရာသမားစကားကိုယုံကြည်မိတာလူလူချင်းမခိုးမလိမ်မတက်နဲ့เนาะလာမယ်ဒါကမနေ့ပြအထက်မဲ့တွေလာမယ်ဗျာဒါတော့တော့တာပါတိမဲ့เนาะလူလူချင်းမခိုးနဲ့မတက်နဲ့မလိမ်နဲ့တောင်းနားလေလို့ရှိရင်လူတွေနားမယ်လို့ခိုးနေကြတာလေเนาะလူတွေနားမယ်လို့လိမ်နေကြတာတော့ဒါကဆရာသမားရဲ့အပြောနဲ့ဩမခိုးတော့ဘူးမလိမ်တော့ဘူးမတက်တော့ဘူးဒါတော့တာမှန်တည်ရဲ့ကဲဆရာတော်ကဒီနားလေးရပြီးတာမနေ့ကဆိုတော့အထက်မဲ့ကိုဆရာတော်ကပြောတော့မှာနော်ဟိုကိုကကိုကဆက်စင်းစားကြတယ်ဗျာဒီအပြင်းလေးပြေးထွက်လာတယ်ဒါလည်းဒီလိုကြတယ်အခုကြောင့်ပြန်ဖိတ်ခေါ်ပါလေဗျာနာမည်ပြောတယ်နာမည်ကတော့ကျော်မြင့်ပါမန္တလေးမြို့ဆမ်းမြတ်သာဒီထွန်းနှောင်းမှာနေပါတယ်အသက်ကတော့66ထဲရောက်နေပါပြီဒီကနေ့ဆရာတော်ပြောတာကတော့အနိုင်ဆုံးသောတာပတ္တိမက်ကိုပွားများနည်းကိုပဲ
ပြောသွားတာပါအဟိုတရားဟိုမိစ္ဆာမတ်တွေတမမတ်တွေကတော့တရားမိတ်ဆွေတွေလည်းကျင့်ပြသွားပြီလားဆိုတော့ကျုံလည်းကျင့်ကြရင်လည်းမရပါဘူးကျင့်ပြလည်းစိတ်ကျင့်မပြတော့ဘူးအဲဒီတော့ဒီကနေ့သောတာပန်ဆိုတာကတော့သောတာပန်ဆိုတာကတော့ကျုပ်တို့ကဆရာတော်ကိုနာကြဖို့ဆရာတော်ရဲ့တရားဆရာတော်ကိုချင်းတော့ခွင့်ရတာကတော့သဗ္ဗိဒတံနေဝါဘောနော် เสียรอยะเตียนาโกญญาราก็တော့ตัตตมะตวนะบ่เอ่อจตุวะดิเสียรอပြောတဲ့ဟိုမကောင်းမှုကိုမကောင်းမှုအတိုင်းလိုက်လျောညှိထွေတွေ့ရတာကတော့ယောနိသုံးနေပြီကဟာဘောเนาะအဲနောက်ဆုံးဓမ္မနုဓမ္မပฏิပတ်ဆိုတာကတော့အဲ့ဒီမကောင်းမှုတွေကိုရှောင်ကျင်မှုပွားများတာကတော့ဟိုဟာခုနပြောတဲ့တမမက်ကြီးဖြစ်ပါဘူးဝေဘန်သိသိပြီးတော့ ပေါ်များလာဟောတယ်မလားဟိုပေတ္တဖို့အတွက်မိစ္ဆာနဲ့ကင်ရှိပါဘူးမြောင်ကြည့်ပြီးသိအောင်တွေးပြီးတော့တို့ပေတာကိုရှင်းလင်းတာကိုဆရာတော်ရှင်းပြတာပါဟိုဆရာကြီးပြောသွားတယ်မနှက်ပြန်တော့ဆရာတော်ကတရားကံနဲ့အနာကံနဲ့ယဟန္တာတွေပြောမှာပါဒီကနေ့တော့ဒါအနေဆုံးတို့အရိယာ แม่เกษตรบาชิดอเส้นเลเส้นโหปฐมอเนนต้องอเส้นไปนี่ก็ပြောตัวล่ะဖြစ်တဲ့အတွက်ဟုတ်လဲပြောတတ်တာလေးอ่ะလည်းလောက်ဆိုတော့ဒါနဲ့ပဲဒါမျိုးပဲကြားပါဘုလိုပါဘုလိုပါမှာကြောက်တာဒီဒီမှာလည်းပြောတယ်လည်းပြောကြပြီဦးတေးပြီးဖိတ်ခေါ်ပါလေချက်ခေါက်ကြည့်လိုက်ပါဆရာတော်ရဲ့ကလာအားလုံး ပြည့်စုံရဲ့တော်ကအားလုံးမင်္ဂလာပါလို့နှုတ်ဆက်ပါဗျာကျွန်တော်နာမည်ကျွန်တော်နာမည်ကမောင်ထင်းလို့ပါနိုင်လေးမျိုးအောင်မယ်လေမာနေပါဗျာဒီနေ့ဆရာတော်ပြောသွားတဲ့အထက်ကကျွန်တော်နားလောက်ပြောရမစင်းတော့ဆရာတော်ကကျွန်တော်တို့ဖရာလည်းမွေးခင်ကအကြောင်းနဲ့တေးပြီးမဖြစ်ဖြစ်ဖရာမပြောလို့ဆရာတော်ကလည်းဟိုတေးပြီးပဲလူပဲဟုလားပဲဟိုသွားတယ်ပฏิပီတေတော့အဝတ်ဓာတ်တွေပဲဟိုသွားတယ်ပဲလားဒါကြီ
ဒီကမှကုစုလို့လဲတော့ဆိုရင်နောက်ဘဝအတွက်မြုံနံပြီးတော့နောက်ဘဝနဲ့ပြင်းနေပဲစူတောင်းပြီးလုပ်တယ်လုပ်တယ်အဲ့ဒီလုပ်တယ်ကြာတော့ကျွန်တော်တို့ကအဲ့ဒီလုပ်တယ်လုပ်တယ်ဆိုရင်ကျွန်တော်တို့ကတာရုမခေါ်ပါဘူးမတာရုပဲခေါ်ပါတယ်ဘာလို့ဆိုရင်အဲ့ဒီအဲ့ဒီတာရုခေါ်လိုက်ကိုယ်ရိုက်တိုင်တို့ချီးမွမ်းစိတ်တူတယ်ပါသွားမှာကိုယ်ကိုယ်ရိုင်းလည်းမလုပ်ဘူးမတိုင်တို့မချီ
Jangan orang tu lupa yang kami jangan ada yang macam mereka itu, macam mereka lupa jawab mula. Ah, jawab mula. Mungkin ada menyenau, tadi saja tu lupa dia apa yang nak ada. Tanya orang apa ni? Ada macam mereka lupa jawab mula. Ada jawab tadi ni ada. Macam mereka semua jangan orang di tak kau lagi juga dah macam mereka itu. Macam buat juga yang lupa dah macam mereka itu. Tapi mula cari dia apa? Macam mereka itu tadi kau lagi lain lagi juga apa no? Tadi jangan orang melau, melau dia kata di mana itu ada suri, jangan orang dia ada lalu dia suri, jangan orang macam mereka ni apa itu lah, lampir lampau isyau ni apa? Kalau mana, jangan orang di tak kau lagi. Saya yang dah memang kengah, nukjian lagi, begini sekarang biasa suri, jangan orang lain biasa me, no? Kengah biasa me, kau dah macam me, dia biasa me suri, dah jangan orang lampir lampau lampau ini, mereka macam mereka ni tuan ni lampir jibol, no? Jangan orang di lain ni kaum orang sini, jangan orang mereka lain ni doa mah boleh, no? Lalu gua, bahagian le, tu sama dengan media jangan faham yang di dunia, cuma tu bawa menolak. Jangan orang, oh, ko keluarga mah bawa ni, tu dia bersiul canggul jenah, tu dia tu dia ni tu dia bersiul, tapi ni saya lu jenah. Lalu gua jangan orang, juga mah jadi, kengkang ini juga menjadi jadi, macam ada sih, no? Aduh, mau apa ya? Jangan lah. Luma mau pergi, luma pilih dia, pilih dia. Ngapai tuai, yaujaai, mema melu, amir mala. Padahal luma pilih dia, luma pilih dia. Jangan lupa pilih dia. Jangan lupa, jangan lupa gili dah dia pilih dia. Tangan ni jauh lebih biasa, no? Menolong ni balu. Jangan lupa, jangan lupa yoya malu. Kengkang itu, mau yoji, macam ada sih, no?
အခုကမဟုတ်ကျွန်တော်တို့မှာဖြစ်နေတဲ့အဖြစ်တွေကကျွန်တော်တို့ကထင်တာငါထင်တယ်ငါလုပ်တာသူလုပ်တာအာယောက်ျားပဲမိန်းမပဲပုံကူပဲတက်တော်ပဲထင်တာအဲ့ဒါအမြင်မှားပေါ့ဗျာအဲ့ဒူးဆိုင်တွေပါဗျာချေချေဟုတ်တယ်မလားအဲ့ဒါကိုကျွန်တော်တို့ကဒါလေးကိုကြုံလို့ရှင်းပြပါခုနကဟိုရှင်းပြတဲ့ဥပောက်ရှင်းပြရင်ကျွန်တော်တို့ဘောတမအာဇီဝတမအာယူဝစီရင်လိုင်းပေါ်မှာအမြင်အတွေ့ရင်ကျွန်တော်တို့ကအပြောအလုတ်အပြောတွေထဲမှာပါပြီးသားဒါတော့တမအာယူဝဟိုအစားဝင်းနေပြောလိုက်ရင်ဒါကျွန်တော်မက်ကင်ကိုးပါဖြစ်တော့မှာတစ်ခုထက်တိုးနေရမှာမလိုပါဘူးညာဒီကဲတော့ဒီကတက်ဝေရှင်တန်တဲ့အာဇီဝပါအပြောပြုအနေပေါ့နော်အဲ့ဒါကိုဆရာတော့ဘယ်လိုရှင်းပြလဲဆိုတော့ကျွန်တော်တို့ကဟိုမိစ္ဆာဟိုမိစ္ဆာတေကဘမိစ္ဆာတမာရီဒါဟိုဝိဘက်ပေါ့နော်ဝိဘက်လေးရှင်းပြသွားဆရာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိတေကဘမိစ္ဆာတေကဘနဲ့ဟိုမိစ္ဆာဒိဋ္ဌိဒါပေမဲ့ဟိုလေးရှင်းပြသေးရဲ့သူကအတွေးမှအမြင်မှလေအဲ့ဒါဝိဘက်ဟုတ်တယ်နော်နောက်တစ်ခါဟိုကကြတော့ထကြွနိုးကြွဝင်စားအဲ့ဒါလေးကိုတော့ကျွန်တော်နားလေနေရတော့ဟိုကိရိတာဝိလေတာပေါ့နော်ဟိုခုနပြောတဲ့ဟိုအပြောရဲ့အလုတ်ရဲ့အနည်းရဲ့အဲ့ဒါလေးကတော့ရုပ်ပေါ့နော်ရုပ်ပေါ့ခုနတက်ခိုးလိမ့်ကျူးတွေပေါ့နော်အဲ့ဒါတွေကတော့တက်တာလေးခိုးတာလေးလိမ့်တာလေးယူရဲ့ဒူးဆိုင်ဆယ်ပါးကိုပြောတာပါပဲဒါလေးကတော့ခုနတက်ဝေရှင်သန်းတဲ့ဟာလေးကအာဇီဝကိုဟိုကျွန်တော်ကကံပေါ့နော်ဒီကံတွေကိုကျွန်တော်ကမလိုကျူးရဘူးဆိုရင်ဒါဟိုမိစ္ဆာမက်ကင်နဲ့ပုံပေါ်တယ်တမမက်ကင်နဲ့ရှောက်လန်းမတော်မှာပေါ့နော်အဲ့ဒါလေးကိုပြောကြရင်ဒီကုန်းချုပ်ပါဗျာဟာတိတိကျေးဇူးတင်ပါတယ်ဗျာဆက်လက်ပြီးပြောကြပြီးကိုမိုးထွန်းအောင်ဖိတ်ခေါ်ပါတယ်โอเคအားလုံးမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့နားလည်လိုက်တာကတော့ဒီအမားတွေကိုအမှန်နဲ့တတ်အမယ်လို့ကျွန်တော်နားလည်ပါတယ်ဗျပြီးတော့ RT တီရတွေကိုလည်း Willity ဖြစ်အောင်ကြိုးစားရမယ်လို့လည်းကျွန်တော်နားလည်လိုက်ပါတယ်ဗျဟုတ်အလုပ်ပါပါသူတမနေ့လို့ပဲစက္ကန့်ပိုင်းပဲကြားတယ်နားစက္ကန့်ကြောင်းသူကတက်လိုက်ပြောကြပြီဦးတင်ဖိတ်ခေါ်ပါဗျဘယ်သူနာမည်ကိုရေးမပြီးမင်္ဂလာပါတော့တစေကဥတင်ပါတက်က64ပါဒီနေ့ဆရာတော်ဟောရတဲ့တရားတွက်ထဲကဒိဋ္ဌိစာလေးကိုကျွန်တော်အနေပါပြောကြမှာဖြစ်ပါတယ်ကိုမှာဖြစ်နေတဲ့အပြောအပြုအနေတွေဟာအမှားတွေနဲ့အပြောအပြုအနေမနေဖို့ပဲမနေဖို့ရဲ့ဒုသားစွာနေဖို့ရဲ့သူပြောတယ်လို့ဒီပါတယ်ဒုတိယချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ပေးမှုကမ်းမှုလူမှုကမ်းမှုပေါ့ဗျာအကောင်းကြီးအဲ့ဒီအကောင်းကြီးကိုကိုကောင်းမှုကြည့်ပြီးတော့ကိုကောင်းမှုတစ်ခုကိုကြည့်ပြီးတော့ပုဂ္ဂလိကဌာနကိုကောင်းမှုဥတည်ပြီးတော့ကြည့်ပြီးတော့ဒီကောင်းမှုတွေလည်းမလုပ်ဖို့ရကျွန်တော်ရိုးသားတာဝန်ခံရရင်တော့ဒီပုညကရိယာဆေအာပုညကရိယာဆေပါဒါနသီလဘာဝနာအပ္ပဒါယနာဝေယဝစ္စပဋိဒါနာပတ္တနုဘောဓနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဆိုရဲဒီအကောင်းနေဆယ်ဘူးပါကျွန်တော်ယူသားတာဝန်ခံရင်ဒါတွေကလောကောင်းတဲ့အရာတွေပဲလို့ညုံလေးသိလိုက်ပါတယ်ခုတရားဆရာတော်ဘုရားကြီးတရားမတန်ရင်ထိကျွန်တော်ဒါတွေကလောကောင်းတဲ့အရာတွေပဲလောရမှာပဲလို့ယူနေပါဒါပေမဲ့အဲ့ဒီလောကောင်းတဲ့အရာတွေလောရမယ့်အရာတွေကဒါနဆိုတာတေကံရင်သီလကလူတွေကိုပေါ်မပြင်းမအောင်စောင့်ခင်းခြင်းဘာဝနာဆိုတာလူတွေပေါ်ကိုလူပြင်းနေအောင်ထားဆောင်ခြင်းအပ္ပတယနာကယုံတည်ကျွန်းွန်လူတွေကိုယုံတည်ကျွန်းွန်နဲ့နေထိုင်ခြင်းဝိရဝိစ္စဆိုတာလူတွေရဲ့အတွက်သိစကြီးငယ်ဆောင်ရွက်ပေးခြင်းတတိဌာနဆိုတာတော်တို့ကိုယ်အလူပြုတယ်ကိုယ်အလူတဲကိုမင်းတို့လည်းပိုင်ရတယ်အလူပူလို့ရတယ်ဝိုင်းလုံးလို့လည်းရတယ်ဆိုတော့ကို့အလူကိုပြုပါပါဝင်းဝင်းပြုပါပတ္တာနုဘောဓနာဆိုတာလူအလူလောက်တဲ့ဟိုကိုလည်းဝါဝါဝိုင်းလုံးတယ်အလူလည်းကူတယ်အလူလည်းဝိုင်းကူတယ်ပဋိဌာနဓမ္မတဝနာဓမ္မတဝနာဆိုတာဒီတရားနာခြင်းအလုပ်ပေါ့ဗျာတရားနာခြင်းအလုပ်တရားကိုဆရာတော်ရှင်မနာခြင်းသောငှားသွားငှားဖက်ခြင်းတိတ်ခွေငှားပြီးတော့နားထောင်ခြင်းအလုပ်ပါဓမ္မဒေသနာဆိုတာ
เสียรอดชิมาธรรมตวนะสัวนาจาจินธรรมเทศนาสัวโหจาจินโหจาดาวุตรอดีธรรมเทศนาสัวเสียรอดชิมาธรรมตวนะนาจาจินนาท่องนาธรรมเทศนาดีนึกว่าชินหนองมาจรมาเนี่ยธรรมนาจาจินธรรมตวนะนาจานาท่องนาธรรมเทศนาสัวเผ่นจีดาบ่ยะเตกุลีบาดิสาวคลิปเผ่นจีดากูก็แลดิว่าเอาตะสินกูตีหลอกดิเปียวอ่ะเอ้ยดิสุกรรมสัวอมีมันมันเนี่ยนิถ่ายเนี่ยที่อมีมันมุเนี่ยนิถ่ายเนี่ยบ่ที่อมีมันมุเนี่ยนิถ่ายเนี่ยบ่ดิฐานะดีละสาระดิดีอะไร
ဆိုတဲ့ဒီဆယ်ချက်ပြုရင်ဒါမလို့ရဘူးလို့ကျွန်တော်မသိဘူးကျွန်တော်ရေးရတယ်ဝန်ခံရရင်ကိုဆရာတော်ဒီတရားပွဲကျွန်မဒီဟာကိုကောင်းမှုကြည့်ပြီးတော့ဒီပုံရကိရိယာ7ပါအကောင်းကြီးကိုလုပ်ရင်လဲမလို့ကောင်းတဲ့အရာပါလို့ပြီးသွားပါတယ်တရားလေးကိုဒါလီဘယ်လိုနည်းနဲ့လုပ်ရမလဲဆိုလို့ရှိရင်ဒီဒါနသီလဘာဝနာအပ္ပဒါနဝေယဝိဇ္ဇပဋိဒါနဆိုတဲ့ဒီပုံရကိရိယာ7ပါကိုလုပ်ရမယ့်ဟာတွေကကျွန်တော်လူသားတို့ကောင်းကျိုးကောင်းအောင်လူသားတို့ကိုနဲ့တကွာကိုလည်းလူသားတို့ထဲမှာပါပဲကိုနဲ့တကွာလူသားတို့ကောင်းအောင်ဒီပုံရကိရိယာ7ပါကိုလုပ်ရမှာလို့ကျွန်တော်မြင်ပါတယ်ဒီကိုကောင်းမှုကိုတူဦးတိောက်တဲ့ကောင်းမှုနဲ့ဒီပုံရကိရိယာ7ပါကိုမလုပ်ရဘူးလို့ကျွန်တော်မြင်ပြီးတော့ဒီအများကောင်းမှုလောကကောင်းမှုနဲ့ပုံရကိရိယာ7ပါကိုလုပ်ရပါလို့အတွင်းနဲ့လုပ်ရမယ်လို့လည်းကျွန်တော်အဲ့လိုအပြင်းကြီးပြပါတယ်လို့ဆရာတော်ရဲ့တရားကွက်တရားဒိဋ္ဌိစာကိုကျွန်တော်ဒီလောက်နေပဲရှင်းပြပါတယ်။ဒီတော့အတင်းကြီးကဒီမှာလည်းဆက်လက်ပြီးပြောကြပေးဖို့ကုဝင်းညို့ဖိတ်ခေါ်ပါရယ်။အားလုံးမင်္ဂလာပါဗျာကျွန်တော်နာမည်ကဝင်းညို့ပါအဒိဆန်ဆရာဝန်လုပ်လုပ်ပါတယ်မရဥရာမှာနေပါတယ်။နောက်ဒီဘက်မှာလည်းနေပါတယ်။အဲ့တော့ကျွန်တော်တာဝကတွေကိုရကြီးတဲ့လူတွေနဲ့ကိုရငယ်တဲ့တာဝကတွေပါ။ကျွန်တော်အိမ်ဘက်ကိုရေလေးပါလေးလာချုပ်လို့ရပါတယ်။လေနဲ့လာလို့ရပါတယ်။ကျွန်တော်ကတော့အရင်ကတော့ပြောတာဒါဖိတ်နေနေမလိုဘူးကိုတာဝကတွေပဲပေါ့နော်။အဲ့တချို့ကျတော့လေကိုစည်းကမ်းလေးနဲ့ကိုနေတတ်တဲ့လူတွေရှိတာပေါ့နော်။မဖိတ်ရင်မလာဘူးပေါ့။ကျွန်တော်ဘက်မှာရေလေးပါလေးလာချုပ်လို့ရပါတယ်။နာနာနေလည်းနေလို့ရပါတယ်နော်။အဲ့ဒါလေးလည်းကျွန်တော်ဖိတ်ပါဟုတ်ကဲ့ဒါကတရားနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီခန္ဓာမှုရဲ့အတွက်စာစစ်စစ်လို့စစ်မယ်ပြောပြောတယ်။အဲဒါစာလို့တော့ကျွန်တော်လည်းမယူချင်။ဘာလို့ကျွန်တော်တို့ရှေ့မှာဟိုစာစကားနဲ့ပြောရင်ရွှေမန်းတင်မောင်တို့အစိမ်အောင်မင်းတို့ကြီးကားသွားတဲ့ခါကျတော့တကယ်မွန်ကျော်အောင်လို့တော့ဘယ်လိုလုပ်မှမသိဘူး။နောက်အရင်တော့လို့ဆိုတော့ကြောင်းတော့မှဆိုရင်တော့ဝိဘက်ရှိတယ်ပေါ့လေ။တကယ်ချင်းတယောက်ကဒီလိုပြောရင်ငါဘယ်လိုပြောလိုက်မလဲဆိုတော့ကျွန်တော်ဝိဘက်ကဟိုတော့ရှိတယ်။ဒါပေမဲ့ခုတော့ဝိဘက်ကမရှိတော့အခုတော့ကျွန်တော်တို့ဘလိုတော့ဆိုရင်ဒီဆရာတော်ကမနေ့ကပြောတဲ့ဒီမိစ္ဆာနဲ့တမ္မာမှာတကယ်လို့ကျွန်တော်တို့ကမိစ္ဆာမဲ့ခင်ကိုပွားပြီးတော့မိစ္ဆာမဲ့ခင်နဲ့နေပြီးတော့မိစ္ဆာအာဇီဝစီကိုကျွန်တော်တို့ရောက်နေတယ်ဆိုလို့ရှိရင်အဲ့ဒါကိုဘလိုထွက်ရမလဲဆိုရင်ကျွန်တော်တို့ဒီသီလ၃ပါးအနေထွက်ဖို့ပါအဲ့ဒါလည်းသီလ၃ပါးတော့မှတကယ်တကယ်ကတော့အပြောအပြုကအဓိကပါအဲ့ကိုရောက်နေတဲ့မိစ္ဆာနဲ့ပြောမဲ့မိစ္ဆာနဲ့လုံးမဲ့မိစ္ဆာနဲ့နေမဲ့အမြင်တွေကိုကျွန်တော်တို့ကအဲ့ဒါလေးကိုမတွန်ပြူးမိအောင်ရပ်လိုက်လို့ရှိရင်ဝိဘက်ဆိုတဲ့ဟာမလာဘူးပေါ့ထပ်လာစရာအကြောင်းရှိတော့တကယ်တကယ်တော့တရားကျွန်တော်တို့ရဲ့ဒီမိစ္ဆာနဲ့တမ္မာရက်တဲ့နည်းလေးကဒီသီလနေရာပဲအဓိကထားပြီးရပ်မယ်လို့ကျွန်တော်ဒီလိုပဲမြင်ပါတယ်ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဘုန်းကြီးဟုတ်ကဲ့ပါဗျာဦးစားသေးတယ်လို့ထင်တာတော့မဟုတ်ပါဘူးဗျာဦးဆရာတော်ကဘလို့ဘလောက်နားလေတယ်ဆိုတာလေသိချင်လို့အားရနေတာနော်အခုတော့ဘာလို့ပေါ့ကျွန်တော်ကတည်းကအမတ်ချူချူမော်ပေါ့နော်အဲ့ဒီပေါ့ပတ်သက်တဲ့ဒိန်းလူသားပါနော်သူကလည်းပြောပါတော့ပါဠိလူတွေမသိဘူးလို့ပြောတာနော်မနေ့ကတရားမှာလာတဲ့ရန်ကုန်မှာဝါတော့ပါဠိလူတွေမသိဘူးပေါ့ကျွန်တော်လည်းမသိပါဘူးတကယ်တော့ဒါပေမဲ့တချို့စလုံးကြီးကတော့မပြောလို့ကိုမဖြစ်ဘူးပေါ့နော်ကျွန်တော်ကိုရီးယားကကြည့်တဲ့ခါတော့ကိုရီးယားသာတက်ပြမလို့ပါဘူးကကိုရီးယားကနားလေပြမလို့ကောက်ကဗမာစာတန်းထိုးတာပေါ့နော်အခုကတော့ဒီမှာလာတဲ့ခါမှာဒီစကားတွေကတော့တချို့စလုံးကြီးကမလဲမရှောင်တာကိုပြောရတာဖြစ်ပါတယ်နော်ဆက်လက်ပြီးပြောကြပေးဖို့ဘာဘာအူညွန်ဝင်ဖိတ်ခေါ်ရတယ်ကI'm sorry.
ဒီနေ့ဟိုဟောကြားသွားတဲ့တရားကတော့တကယ်ပဲစိတ်သိမ့်ထားလောက်အောင်ကိုခံစားရပါတယ်တရားနာရင်လည်းပေါ့လေတကယ်ကိုထူးခြားခြားတသာသနာလုံးမှာလေသာမြတ်တော်မကြောက်ဘူးတဲ့တရားကွက်ပါပဲဒါအခုဓမ္မညီကိုမောင်တော်မများလဲအမြဲတမ်းရခဲ့တဲ့အဖြစ်ကိုရတယ်လို့အဲ့ဒီလိုလေးသဘောပိုက်ပါကိုပြန်မပြောတတ်တော့မှတရားရဲ့ကြီးမားပုံလေးအလေးနဲ့ပုံလေးအမေဒါမနဲ့နဲ့ပုံလေးကိုအလေးပြုပါလို့ဒါနဲ့ပြောချင်ပါတယ်နော်။ဘာဖြစ်လို့လဲဆိုတော့ဒီကိရိတာကံဝိပက်ဆိုတာညာသွားပြင်တော့ပရိစ္ဆေသမုပ္ပါဆက်မှာတင်တာလေ။အဲ့ဒီမှာတင်ပြီးတော့လှည့်တာပဲ။ဘယ်လိုလှည့်လဲဆိုတော့အဝိဇ္ဇာပိစယသင်္ခါရသင်္ခါရပိစယဝိညာဉ်တာဝိညာဉ်နိုင်ုံတက်လိုက်ရင်တော့ဖတ်တာဝိညာဉ်ဆိုပြီးဝိပက်ပိုင်းမှာပေါ့နော်။အဲ့လိုစသဖြင့်အဲ့ဒီလိုလှည့်လာရာကနေပြီးတော့အခုကတော့တော်တော်ကိုအလုံးနဲ့အတိနဲ့ထပ်ပေးလိုက်တာပဲအလုံးနဲ့အတိနဲ့ဘယ်လိုထပ်ပေးလိုက်လဲဆိုလို့ရှိရင်ဒီမက်ကင်ရှိချက်ကကျွန်တော်တို့အရင်သိတာကဩခုနကကံလေးပါးကလည်းမက်ကင်ရှိချက်ရှိတယ်ဆိုတော့ဒီလိုယူယူလေးပဲရှိတယ်လို့ထင်တာအဲ့လိုမဟုတ်ဘူးအဲ့ကံလေးပါးလုံးသမျှမက်ကင်ရှိချက်ဟာမိစ္ဆာမက်ကင်ဖြစ်တယ်ဒီလိုခွဲသွားတာပေါ့နော်အရိယာသစ္စာတဏ္ဍာကိုသိတဲ့သူကမှဒါလျင်ဒါမဲ့တမမဲ့ခင်ဖြစ်တယ်ဆိုဒီနေ့တော်တော်လေးကွက်ကွက်ပြားပြားလေးကိုခွဲကြသွားတယ်အဲ့တော့ဒီမိစ္ဆာမဲ့ခင်ဖြစ်ရတာကကာမအကုသိုလ်ကံတို့ကာမကုသိုလ်ကံတို့ယူပအယူပကုသိုလ်ကံတို့ရဲ့ဒါရည်ရွယ်ချက်တွေနဲ့လိုချင်မှုတွေနဲ့ပေါ့အဲ့ဒီဒီမိစ္ဆာမဲ့ခင်ရှိချက်ကိုသူတို့ကပွားကြတာပေါ့သူတို့လည်းမဲ့ခင်ရှိချက်ပဲအဲမဲ့ခင်ရှိချက်ကတခြားကြောင့်မဟုတ်ဘူးလေသူကလမ်းကိုလမ်းဆိုတော့ဟိုလမ်းနေရာတော့ဒီဟာပဲလမ်းဆိုရင်တော့ဒါပဲလာမှာပဲဒါပေမဲ့လမ်းဆုံးကတော့မတူကြဘူးပေါ့လမ်းဆုံးပန်းနိုင်ကတော့ကွဲကြတာပေါ့လမ်းကြီးဘယ်လောက်ကောင်းနေပြီမဲ့ဟိုလမ်းဆုံးမှာ6တွေကျင်းနေတယ်ကြာသွားတယ်ဆိုရင်ဒီကောင်းတဲ့လမ်းကြီးရလေလမ်းကောင်းလို့မပြောတာလမ်းဆိုးလို့ပြောရမှာလမ်းနေနဲ့ဆိုးနေချင်းဆိုးနေပါသေးနော်သွားရတာခက်ခဲနေပါသေးပုံမှားကတကယ်ပဲရင်းချမ်းမှုရပဲလမ်းပန်းနိုင်စကြရပြင်အမနာမလူသားတွေအတွက်လိုအဆုံးပန်းနိုင်ကိုရောက်မယ်ဆိုရင်တော့ကြောက်ကြမ်းလန်းကြီးလဲဒါကိုလန်းကောင်းပြောရမှာပါပဲ။ဟောအဲ့တော့ဒီမိစ္ဆာရှိချက်သူတို့ဘလို့ဘာဖြစ်လို့အဲ့လိုဖြစ်ရတယ်လဲဆိုလို့ရှိရင်သူတို့ရဲ့အမြင်မားတွေပေါ့နော်။အဲပထမဆုံးတော့သူတို့အတွေးမားခဲ့တာ။အဲ့ဒီအတွေးမားတွေကဘလို့အတွေးမားလဲဆိုတော့ဒီမိစ္ဆာရှိချက်ဒီရှိချက်နဲ့တွားလို့ရှိရင်တို့တွေကဒီပြီးနောက်ဘဝမှာဘာဖြစ်မယ်ညာဖြစ်မယ်စသည်အပြင်ပေါ့ဒါနောက်ဘဝဟာမမွေးမရဘဝစသည်ဒါတွေကိုထောက်ပြီးတော့ဒီလမ်းကိုလျှောက်တဲ့အတွက်သူတို့ဟာအတွေးမားနဲ့လျှောက်ကြတယ်အတွေးမားနဲ့လျှောက်တဲ့အခါကျတော့ဒီအတွေးဆိုတဲ့ဥစ္စာကပြီးပါများလာလို့ရှိရင်အဲ့အတွေးရနေပြီးတော့ဖြစ်ပေါ်လာတဲ့အမြင်ဆိုတာပေါ်လာတာပေါ့နော်အတွေးရနေအမြင်ပေါ်လာတဲ့အခါကျတော့ရက်မနေဘူးသူအဲ့ဒီအမြင်ပေါ်လာပြီဆိုလို့ရှိရင်သူကဝင်စားမှုတွေဖြစ်တာပေါ့ဟုတ်မှာဟုတ်ကလားတကယ်ပဲရလားရကူရမှာလားဆိုပြီးတော့ဝင်စားမှုတွေအမျိုးမျိုးသာဒီပေါ်မှာစိတ်တင်ပြီးတော့ကြည့်ကြတာအဲ့လိုစိတ်တင်ကြည့်တဲ့အခါမှာဒီသုံးသက်မှုတွေလည်းပါလာမယ်နောက်ပြီးတော့နှစ်သက်မှုတွေလည်းပါလာမယ်နောက်ကြတော့ဒီချမ်းသာမှုတွေစသည်အပြင်ပြည့်ဝမှုတွေလည်းပါလာအဲ့လိုပါလာလို့ရှိရင်ဒီဟာသူတို့ကမိစ္ဆာဝင်စားမှုတွေရက်မနေပဲနဲ့တခါတည်းဆက်လက်ပြီးတော့တွားလိုက်တဲ့အခါမိစ္ဆာတတိနိုးထတာဖြစ်လာတာပေါ့လူဆိုတာကလည်းဒီခုနကသူ့ရဲ့စိတ်ဒီကိုနိုးထဖို့ဆိုတာကခုနဝင်စားမှုရှိမှနိုးထတာအဲ့လိုနိုးထတော့လဲနိုးထတဲ့နေရာမှာတိုင်းပြီးမသွားဘူးအဲ့ဒီကနေပြီးတော့ထကြွတဲ့အပိုင်းအော်စရာကောင်းတာလေးကအဲ့ဒီနေရာလေးမှာဒီဝင်စားပြီးတော့နိုးထလာတယ်နိုးထလာပြီးထကြွလာတယ်အဲ့ဒါကိလေသာရဲ့လက္ခဏာတွေဒါအမနာဒါအခုလို့ထလိုက်ပါလဲပေါ်ပြီးတော့မြင်သွားတယ်เนาะငါကကိလေသာဘယ်လိုသူ့လက္ခဏာရှိတယ်လို့ကျွန်တော်ပြီးပြီးမပြောတတ်ဘူးအခုဒီမှာတမာရိရယ်တတိရယ်အခုဝရိယရယ်ဒါကိုဝင်ချလိုက်တဲ့ခါကျမှဩဒါကကိလေသာ ਨੇ တတ်သေးပဲလို့တွေ့ရတယ်တက္ကခုနကဝိဘက်ဆိုတဲ့ဥစ္စာလည်းပြန်ကြည့်ဘယ်လိုအတွေးမအမြင်မနေပြီးတော့ဝိဘက်ဖြစ်တယ်ဟုတ်တာပေါ့သူကစိတ်ပိုင်းဆိုင်ရာဟုတ်ဝိဘက်ဆိုတာကံပြုတ်ပြီးလို့ရှိရင်ဒါဝိဘက်ဖြစ်တာဝိဘက်ဖြစ်တာဘယ်လိုကြံရည်လဲဆိုတော့အတွေးမှကြံရည်တာ
အဲ့လိုဆိုတော့တမတေကပနဲ့တမတိတိယအတ္တခဟိုမိစ္ဆာသင်္ကပနဲ့မိစ္ဆာတိတိယတထထဲကြတော့တလူလေးလေတရားပေါ်မှာတို့ကြီးညိုမိပါတယ်အာဟုအာယုံညိုမိပါတယ်ပေါ့နော်အဲ့လိုဖြစ်သွားတော့ခုနကကိလေသာကိုယ်မှာရောက်သွားတယ်စာဥက္ကိဏလာဟိုဟိုဟာကိဏလာအဲ့ဒီမှာရောက်သွားတဲ့ခါကျတော့အဲ့ဒီမှာရောက်သွားတဲ့ခါကျဟိုဘက်ကိုကူးတယ်ဟိုဘက်မှာဟိုဘက်မှာကူးသွားတာကရှင်သန်ခြင်းပေါ့နော်ဟုတ်
lu san je le so tu a di khuna ga yong bai mae ko ku twa da le ya khuna ga imadan leo kan ne agu myo le u ma wa sa ne ku da ro kamanda ro ku da so ne ne le di nan mai ga ne yong bai ko ku da ne ne le ho ha kwa da bo no ku a ga di khuna ga sait ne sait tha le ya ne ku twa da ne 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 myan da tha le ya ne pi lo khuna ga ai tama wa aziwa ko ku twa da အဲ့ဒါမှမိစ္ဆာအာဇီဝကိုကူးသွားတယ်မိစ္ဆာအာဇီဝကူးသွားတဲ့အခါကျတော့အဲ့ဒီကနေပြီးတော့ဆက်သွားလိုက်တဲ့အခါကျတော့မိစ္ဆာကိုကမန္ဒနော်အဲ့မိစ္ဆာကမန္ဒပြုလုပ်မှုတွေနောက်မိစ္ဆာဝါစာဒါဖြင့်ဒီဥစ္စာတွေကိုပြန်ပြီးတော့အရိယာဖြစ်ခြင်းတော့အရိယာမကတွေဖြစ်ခြင်းဘယ်လိုလုပ်ရမလဲဆိုတော့ပထမစမှားခဲ့တာကအတွေ့မှားနဲ့စခဲ့တာဟုတ်အတွေ့မှားနဲ့စခဲ့တာကြာအဲ့အတွေ့မှားကိုပြောင်းပြန်ပြန်ရမှာငါတွေ့နေတာမှားလားမှန်လားငါတွေးနေတာလောကနဲ့ဟလာအကျိုးများမလားအကျိုးရုပ်မလားဒါအတွေးကိုပြန်ပြီးပြောင်းလိုက်တဲ့အခါကျတော့အခုနာကမိစ္ဆာအသင်္ကပ္ပကနေပြီးတော့တမာသင်္ကပ္ပကိုဖြစ်သွားတာအဲ့ဒီတမာသင်္ကပ္ပဖြစ်ပြီးဆိုမှတော့ခုနကဘဝကတမာဒိဋ္ဌိဆိုတာတော့ဖြစ်ရမှာပေါ့နော်အဲ့ဒီတမာဒိဋ္ဌိဖြစ်တဲ့အလျောက်ဘဝကတမာရီဖြစ်ရမယ်အဲ့ဒီတမာရီဝင်စားလို့ရှိရင်လည်းခုနဆိုင်းအင်းက၅ပါးနဲ့ဝင်စားတဲ့အခါကျတော့အဲ့ဒီတမာရီကနေပြီးတော့တမာတတိကိုဆက်လက်ပြီးသွားမှာပေါ့နော်အဲ့တော့ဆိုလိုချင်ရတော့ခုနကတမက်ကိုတမက်ကတတ်သွားတာနော်မက်ဟိုခုနကမိစ္ဆာမက်ကိုတမာမက်ကနေပြီးတစ်ခုချင်းတစ်ခုချင်းရှောက်ပြီးတတ်သွားတဲ့အတွက်ဒါအရိယာမက်ကိုရောက်သွားတာပေါ့နော်အဲ့လိုဖြစ်တဲ့အတွက်ဒီခုနကထားကြွတယ်ဆိုတော့ကိလေသာတွေရတယ်ဘာဖြစ်သွားလဲဆိုဇာမိုင်းတွေဝင်ဇာနေဖြစ်သွားတယ်ပထမဆုံးကတော့သူကတော့ကိလေသာဟိုဘက်မှာကံပြုဖို့အတွက်ထားကြွတာအခုကြတော့အဲ့လိုမဟုတ်တော့ဘူးနဲ့ဟိုဘက်မှာဒီလားဖြစ်ဖို့အတွက်ထားကြွတယ်အဲ့ဒါလေးလည်းသိသတိထားဖို့ကောင်းတယ်ပထမမိစ္ဆာနဲ့တော့ကသူထားကြွတာတွေကထားကြွတာတို့ဟိုနိုးကြတာတွေတို့ခုနကအဲဝင်စားတာတွေဆိုတာကဟိုတစ်ဖက်ကမိစ္ဆာဖြစ်ဖို့အတွက်သူတို့ကလုံးလာလှုပ်ပေးတယ်အဲ့လိုလှုပ်ပေးတော့အခုကြတော့တမန်လမ်းစဉ်နဲ့လာတယ်တမန်မက်ခင်နဲ့လာတဲ့အခါကျသူဒီဘက်မှာဘာဖြစ်ဖို့လဲဆိုဇန်ဖြစ်ဖို့အဘိညာဉ်ဖြစ်ဖို့ဟုတ်လားဝိဇ္ဇာဖြစ်ဖို့အော်တကယ်ကိုဒီနေ့ဟောတဲ့တရားတော့နော်တကယ်ပြောလို့ပြောမကုန်အောင်နော်တကယ်ကျေးဇူးများပါတယ်ဆရာတော်ကိုလည်းဒါစိတ်ထဲရရောအမန္တမကြီးကြီးနူးနူးနဲ့ရှိခိုးမိပါတယ်နော်ဒါတကယ်လို့ကျွတ်တို့ရောင်ရခဲ့တဲ့အရာကိုရတယ်လို့သဘောထားပါနော်နောက်တကအဲ့ဒီကနေပြီးတော့ဆက်လက်ပြီးတော့လေမက်ကင်စစ်ပါလေးကိုအောင်လေးတော့တော်လည်းပါအောင်မယ်နည်းနည်းဘာလို့လဲဆိုတော့အဲ့ဒီကနေပြီးတော့ဘာသွားမလဲဆိုတော့ရှင်တန်မှုကလည်းမှန်ကန်သွားတယ်အဲရှင်တန်မှုမှန်ကန်သွားပြီဆိုလို့ရှိရင်ဟိုဘက်မှာအလုပ်တွေလည်းမှန်တော့တာအဲ့ဒီအလုပ်တွေမှန်ပြီဆိုရင်ဟိုဘက်အပြောတွေလည်းမှန်မယ်အဲ့ဒီအပြောတွေမှန်တာကဘယ်လိုနည်းနဲ့မှန်တာလဲဆိုရင်ပထမမှန်တာကရှင်းဘွားနောက်ဘွားတွေနဲ့စောင့်ကြည့်ခဲ့တဲ့သီလအဲ့ဒါအာရတိသီလပေါ့နော်အဲ့ဒါဘာလို့လဲဆိုတော့ဒီဟာကိုကြိုက်တော့ကြိုက်တယ်ဒါပေမဲ့လို့ရှင်းဘွားနောက်ဘွားမှာကောင်းမယ်ဆိုလို့မကောင်းတာတွေကလွတ်မယ်ဆိုလို့ထိန်းထားတယ်သီလနော်အရင်တော့ကပထမမိစ္ဆာနဲ့သွားတဲ့သီလခုတခါကဆရာရဲ့လမ်းညွှန်ချက်ဆရာဆိုတာလေးလဲပြီးအောင်ပြောမယ်နော်အရဟတမက်ကိုကိုယ်တိုင်သိမြင်ရရှိပြီးမှလမ်းညွှန်ပေးတဲ့ဆရာဟုတ်ကဲ့နော်အဲ့ဒီလိုလေးပေါ့နော်ဟုတ်ကဲ့ဆရာတွေလည်းလောကအများကြီးမို့လားဟုတ်ပါရဲ့အဲ့လိုဆိုတော့အရာတွေကသူကိုယ်တိုင်ရောက်ပြီးမှသူကပြန်ပြီးတော့ဟောဒီလမ်းလာခဲ့ကွာဒီလမ်းဘယ်လိုကနေဘယ်လိုလွားရလဲဆိုသူကိုယ်တိုင်ရောက်ပြီးလမ်းကိုပြန်ညွှန်တဲ့ဆရာအဲ့ဒီဆရာရဲ့လမ်းညွှန်ချက်ကြတော့ဒီကံနေပေါ်မှာအာသာကုံသွားအောင်
သူကပြတယ်ပြနိုင်တဲ့အတွက်ဟာတကယ်အသာကုန်လိုက်လို့ရှိရင်ဘယ်လိုအချိုးတွေများပါလာဆိုပြီးတော့ဆရာကိုယုံကြည်တဲ့စိတ်အဲ့ဒီစိတ်ကြီးရတယ်အောင်မြင်သွားတာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီနေရာလေးလည်းနည်းနည်းလေးပါနည်းနည်းလေးပါယုံကြည်မှုဒရာဆိုတာယုံကြည်မှုတွေကအများကြီးရှိတယ်ဟုတ်သူတို့ကောင်းတရားခုနှစ်ပါးမှလည်းယုံကြည်မှုရှိတယ်ဘုံငါးပါးမှလည်းယုံကြည်မှုရှိအများကြီးပဲအများကြီးပါတရားအခုဒီယုံကြည်မှုကခုနကဘာယုံကြည်မှုလဲဆိုလို့ရှိရင်နတ်ပုရိသသံနေဝဆိုယုံကြည်မှုကအရိယာယုံကြည်မှုဖြစ်တဲ့အတွက်ဘုလိုရန်ယုံကြည်တာမျိုးမဟုတ်ဆရာရဲ့သွားခဲ့တဲ့လမ်းကြောင်းကိုယုံကြည်တာဟုတ်ကဲ့နော်အဲ့လိုလေဒီကိုချုပ်ပါတယ်ဟုတ်โอเคပါကျေးဇူးတင်ပါတယ်ဆက်လိုက်ပြောကြပေးဖို့ဦးတည်ဝင်ဖိတ်ခေါ်ပါရဲ့ဟောခေါက်တာလို့ရှိတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကတည်ရအစ်စ်ဆိုင်အောင်လုပ်တယ်အစ်စ်ကတော့ဘာလို့ဒီမှာစစ်ကတော့ဘယ်လိုလဲခိုင်းနေတယ်ဒီနေ့ပြောတာတဲ့တရားတော့မိစ္ဆာမဲ့ခင်မတင်းစာမဲ့ခင်ပေါ့ဗျာအဲ့ဒီမှာသူကဘာပြောကြလဲဆိုတော့ကျွန်တော်တို့ငင်းစပါငင်းစပါမှာတို့ကကျွန်တော်ဘုဘက်ကံဣတိတာအဲ့ဒါမှရှိချက်ပါတော့အဲ့ဒီရှိချက်ကိုသူကအဲ့ဒီအမှားတွေကိုဘယ်လိုမြင်မလဲပေါ့ဗျာအဲ့ဒီအမှားတွေကိုဘယ်လိုမြင်မလဲဆိုတော့သူကယုံကြည်ချက်နဲ့ရှောင်းမယ်ပေါ့ဗျာအဲ့ဒီအမှားတွေနော်ဟုတ်ကဲ့အဲ့အဲ့လိုအဲ့တော့အဲ့ဒီဟာကိုဘယ်လိုကြည့်ကြံရမလဲဆိုတော့ကျွန်တော်တို့ဇန်ယင်ဟာ၅ပါးပါတယ်ဟုတ်ကဲ့ဇန်ယင်၅ပါးဖြစ်တဲ့ပါတို့ပီတိဒုက္ခအဘိဓုက္ခနဲ့ဟုတ်ကဲ့အဲ့ဒီဇန်ယင်ဟာ၅ပါးကိုကျွန်တော်တို့သင်ရင်းကျွန်တော်တို့တွေ့တဲ့အောင်လုပ်မယ်ဆိုရင်ဘီညင်ပေါ့ဗျာညင်ဆိုတဲ့အဝိဇ္ဇာရပါကျွန်တော်တိတိလက်ကောတော့ပါဟုတ်ပါဘူးကျွန်မတကယ်ကျေးဇူးတင်ပါတယ်ဆက်လက်ပြောကြဖေးဖို့ဘူးအေးဖိတ်ခေါ်ရတယ်ကျွန်တော်နာမည်ကတော့ဦးအေးမြင့်ငယ်83နှစ်ပါအဲ့တော့ခဏပြောမှမှာကတော့ဆရာတော်ဟောတဲ့တရားကိုကိုသိတယ်လို့လေပြန်ပြောပြပါဆိုတာပေါ့နော်အပူစာရမပါပါနဲ့တဲ့ဆိုတော့မပါပါဘူးတကယ်လို့များခဏလို့ဥညွင့်ဝင်လို့များပြီးသွားရင်ခုပါကိုဆက်ပြီးတွေးပါခါတဲ့ချက်ကနေဆိုရပါမယ်အစ်စ်တော့မတောင်းပါဘူးအဲ့တော့အမှားလမ်းနေပါလေပေါ့ခါလာပြောတယ်ပေပြီးနောက်ရှေးဘဝနဲ့နောက်ဘဝနှစ်ဖက်ကိုမတွေးပါနဲ့အဲ့ဒီအကြောင်းဟိုအုံနောက်ထဲမှာရှိရင်ထုတ်ပလိုက်ပါဟာမှားပါတယ်ပေါ့တခါခုလက်ရှိပြစ္ဆုတ်ပံမှာသူနာတဲ့အလုပ်ကိုမလုပ်ပါနဲ့ကိုသားတဲ့အလုပ်ကိုမလုပ်ပါနဲ့အဲ့တော့သူသားကိုနာလည်းမလုပ်ပါနဲ့မှားပါတယ်အဲ့တော့သူရောကိုရောမနစ်နာတဲ့အလုပ်ကိုလုပ်ပါအဲ့လိုဆိုရင်တော့အလန်းအမှန်ဖြစ်ပါမယ်ဒါကမှားတဲ့အကြောင်းပါနောက်တစ်ချက်ကလူကိုလူမရှိအောင်လူကိုအေးမလုပ်ခွင့်နဲ့လူပြောက်အောင်လဲတွေးပြီးတော့မစင်းစားပါနဲ့အဲ့လိုစင်းစားမိရင်လဲမှားပါတယ်အဲ့ဒါတွေကတော့လမ်းမှားတွေပါအဲ့တော့လမ်းမှန်တွေကဘာတွေလဲလို့မေးရင်တဲ့အဲ့တော့အင်္ဂါ၈ချက်နဲ့သူပြောပါတယ်အဲ့တော့လမ်းမှလမ်းမှန်အကုန်လုံးကိုသူကဝိဇာဆိုတဲ့သဘောတရားကအတိအမြင်ပေါက်အောင်အမှားကလည်းအချက်၅ချက်နဲ့ပြောပါတယ်အဲ့တော့အမှန်ကလည်းအချက်၅ချက်နဲ့ပြောပါတယ်အဲ့တော့ဝိတဝိသာရပိဋိဒုက္ခဧကကရာဆိုတဲ့သဘောတရားနဲ့ပြောပါတယ်အဲ့ဒါကဘာတွေပြောတာလဲလို့မေးရင်ကာမောင်းသမားကလည်းဒီသဘောတရားရှိပါတယ်။ခမင်းချက်တဲ့လူကလည်းဒီသဘောတရားရှိပါတယ်။အဲ့တော့အရာရာမှာဒီသဘောတရားနဲ့ပဲအမှန်ကလည်းဒီသဘောတရားနဲ့ပဲတွားပါတယ်။အဲ့တော့ကာမောင်းလို့ရှိရင်အူဆုံးဆိုရင်သူကစူးစူးဆက်ဆက်ကလေးထားပြီးမောင်းရပါတယ်။ကာမောင်းတဲ့အခါပေါ့နော်။နောက်တစ်ခါမိစာကဆိုတဲ့မြင်းမြင်းမြန်မြန်အထူးလေးထားပြီးတော့ကြည့်ဆက်ပြီးမောင်းရပါတယ်။ဒါက
မကျွမ်းမကျင်ခင်မှာစနေတဲ့သဘောတရားပါ။အဲဒီခါမှာကောင်းကောင်းနည်းနည်းကျွမ်းကျင်သွားတယ်ဆိုရင်ပေါပေါပါပါနဲ့ပြောပြောရှွတ်ရှွတ်ဖြစ်ပါတယ်။ပီတိဖြစ်ပါတယ်ပေါ့။နောက်တစ်ခါထပ်ပြီးတော့နောက်တစ်ဆင့်တက်ပြီးလို့ဆိုရှင်သူကတာတာရရပါပဲ။မှန်ပါတယ်။နောက်တစ်ခါထပ်ပြီးတော့တစ်ဆင့်တက်လိုက်တာနဲ့တရားနေတယ်။သူကဧကတာပေါ့နော်။ဒီတစ်ခါဧကတာဆိုတာကငါမင်းမျိုးသားမယ်ဆိုဟောအုံတော့ကမင်းမျိုးသားသွားတော့အညာဒီထဲမှာဒါတဲ့ဒါလူပါတော့ဘူးပေါ့နော်သဘောတရားအဒီလိုပါအဲ့ဒါကိုဝိဇ္ဇာလို့ပြောပါတယ်အဲ့တော့ဒီအတိကိုတစ်ပကန်းခတ်ပြီးပေါက်မြောက်သွားတယ်လို့ပြောပါတယ်မြဲသွားတယ်ပေါ့အဲ့လိုပါပဲပေါ့အခုတမာမဲ့ခင်မှာလဲပေါ့သူကဝိဇ္ဇာစရဏတမနာဆိုတဲ့ဒီအတိအမြင်ပေါက်အောင်ဒီလိုပဲဒီအင်္ဂါနဲ့ပဲပေါက်လာပါတယ်ပေါ့အဲ့တော့အဆိုးလည်းဒီလိုပေါက်ပါတယ်အကောင်လည်းဒီလိုပေါက်ပါတယ်အဲ့ဒီခါမှာခုပြောသွားတဲ့သဘောတရားကတော့မဂ္ဂင်80အကြောင်းပြောပါတယ်။မဂ္ဂင်80အကြောင်းမှာသီလသမာဓိပညာပြောပါတယ်။အဲ့တော့သီလသမာဓိပညာမှာသူနဲ့ထပ်လိုက်တဲ့ခါမှာသူကပညာကတော့ဝိဘက်ကိုပြောပါတယ်။အဲ့တော့သီလကတော့ကံကိုပြောပါတယ်။သမာဓိကတော့ကိလေသာကိုပြောပါတယ်။အဲ့တော့ကံအကြောင်းပြောတဲ့ခါမှာဖုံဖုံကတော့ဘာပြောလဲဆိုတော့၃၄၃ကိုပြောပါတယ်။အဲ့ဒါတော့ဘာကိုတွေ့လိုက်ပါတော့။အဲ့တော့ကာယကံဝစီကံမနောကံပေါ့အမားဟာ၃ချက်၄ချက်၃ချက်ဆိုတော့၃လေး၃အပြီးပေါက်ပဲအဲ့တော့ဘောကကတွေ့လိုက်ပါတော့ပြောရင်ငါမလေးကပြေးမှာမလို့ပါအဲ့တော့၃လေး၃အချက်လက်ကိုပြည့်အောင်ကိုကကိုစဉ်းစားပြီးရင်အဆိုးကအဲ့ဒါရှိပါတယ်အဲ့ဒီအဆိုးတွေကိုကောင်းအောင်ဒါအဲ့တော့အဲ့ဒီအဆိုးတွေကိုကောင်းအောင်သူကဘာလို့ပြန်လောက်ရမလဲဆိုတော့ပြန်ဖြေတဲ့အင်္ဂါအဲ့ဒီရှိပါတယ်အဲ့တော့စာဆိုင်တုန်းကတော့တိတယ်တုန်းကတော့သီလသမားကြီးပညာဆိုပြီးတော့ဒီလိုလေးလည်းပြောပါတယ်ဒါသီလကတော့ဘုရားပထမပဲပေါ့အဲသမားကြီးပညာပေါ့ဒါပေမဲ့မဲခင်ကြတော့ပညာသီလသမားကြီးလို့ပြောပါတယ်သူကတစ်ခါတလေမျက်စိလဲစရာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ကအမားတွေကိုပြန်ဖြတ်တော့မယ်လို့မေးရင်ဘာလို့မှားတာလဲလို့မေးရင်ကျွန်တော်တို့ကလေ့ကျင့်ထားလို့မှားတာပါအဲ့ဒါတဖြည်းဖြည်းခုနကပြောတဲ့အင်္ဂါ၅ချက်နဲ့လုံရင်းနဲ့ဝိဇာဖြစ်ပြီးပေါင်းမြောက်ထားတဲ့ဟာကိုပြန်ဖြတ်တော့မယ်ဆိုရင်အဲ့ဒီအလေးချက်ကိုပြန်ဖြတ်ရပါတယ်အဲ့တော့ခုံမုံပြောတဲ့၃လေး၃ကိုဖြတ်ရင်ခုံခုံကြီးကိုယုံကြည်ပြီးတော့ဖြတ်လိုက်ပါစဉ်းစားမလို့ပါနဲ့မင်းဒါမှားတယ်လို့ဆိုရင်ကိုကမှားတယ်ပဲလုပ်လိုက်အုံးတော့ထုတ်ပြလိုက်ပါတော့အဲ့တော့ထုတ်ပြလိုက်ပြီးရင်ဘာဆက်လုပ်ရမလဲပေါ့ဆိုတော့ဆက်ပြီးတော့သူကနောက်ထပ်ထပ်ပြီးတော့တဆင့်ပေါ့နော်သူကတမာရီချမ်းကိုကိုကပွားများရပါတယ်ပေါ့ဆိုတော့ तू ကဘာကိုပြောနေတာလဲလို့မေးရင် तू ကအတိပညာပိုင်းမှာကို့အုံနောက်ထဲမှာစွဲနေတဲ့သဘောတရားကို तू ကပြန်လဲပြန်ထုတ်တာပေါ့ဗျာပြန်ထုတ်တဲ့အခါမှာအဲ့လိုထုတ်ရင်းနဲ့တခါပညာပိုင်းကိုရောက်ပါတယ်အဲ့တော့ပညာပိုင်းကိုရောက်တဲ့အခါမှာ तू ကအဲ့ဒါကတော့ဝိဘက်လို့ပြောပါတယ်အဲ့ဒီဝိဘက်ကိုအဲ့လိုထုတ်လိုက်တဲ့အခါဆိုရင် तू ကအမားအင်္ဂါ၈ချက်ကိုအမှန်အင်္ဂါ၈ချက်နဲ့ထုတ်ပါတယ်ဒါမဟုတ်ကိလေသာကံဝိဘက်ကိုသီလသမာဓိပညာနဲ့တိုက်ထုတ်လိုက်ပါတယ်အဲ့တော့စောစောကတော့ကျွန်တော်တို့တာဝကတဲ့ဟောကပြောပါတယ်ကျွန်တော်တို့ကတော့ကြည်နေပါတယ်ကျွန်တော်တို့ကတော့ပြောကြပါတယ်ခုဒီမှာပေါ့နော်အဲ့တော့ကျွန်တော်ကပေးစရာရှိရင်တော့ပေးပါတယ်ရစရာရှိရင်တော့မမေးပါဘူးအဲ့တော့ကျွန်တော်တို့တာဝကတွေကိုလည်းလက်ဆောင်ပေးကြပါတယ်ပေးပါတယ်အဲ့တော့ရစရာရှိရင်မမေးပါနဲ့ခုဆရာတော်ပြောတာကကျွန်တော်တို့ရစရာပါကျွန်တော်ဆရာတော်တရားနားလာတာနှစ်20ကျော်ပါပြီဒီနေ့ဟာတော့ရတဲ့အကောင်ဆုံးအကွက်ဖြစ်တဲ့အတွက်မမေ့ပါနဲ့တုံးမခောက်ခင်ပြီးပါရှင့်ဒီတော့ဒီညမှာသူလို့မဆက်တာဆက်ကံမရအောင်ကြောနေတာဆက်လိုက်ပြောကြပြီမောင်းခိုင်းပိတ်ခေါ်ပါဘယ်လိုလဲပြောတာကဲဒါနဲ့ပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်မောင်းခိုင်းပါရမန္တလေးမှာနေပါတယ်ဟုတ်ဒီနေ့ပြောသွားတာကတော့အကုန်လုံးကတော့တက်ပြသွားတာပေါ့နော်ကျွန်တော်မိစ္ဆာကိုကျွန်တော်တို့လဲတယ်ပေါ့နော်မိစ္ဆာမက်ဆေ့ချ်ပေါ့နော်ကျွန်တော်တို့ဒီအခါလည်းပဲကျွန်တော်တို့ရဲ့ဒီအရိယတစ္ဆာသာသနာမှာပဲပြောများတဲ့စကားလိုပဲအားလုံးနဲ့ပြည့်ပြည့်စုံဖြစ်ပါတယ်အားလုံးကကျွန်တော်တို့ကမက်လို့ပြောလိုက်လို့ရှိရင်ဒီနေရာမှာလည်းခွဲခွဲပြီးတော့ပဲပြောဖို့ရန်အတွက်မေတ္တာရက်ခံပါတယ်
စီရောကမိစ္ဆာမက်ရှစ်ချက်ကိုစားလျင်ကိလေသာကံဝိပက်လို့ပြောတာပါ။တမာမက်ရှစ်ချက်ကိုတော့သီလတမာလေးပညာလို့ပြောတာပါ။ဟုတ်ပါဘူး။အဲအဲ့အလေးပေါ့နော်။ကာကြလို့ရှိရင်မက်ရှစ်ချက်ကိုလည်းပဲဒီတရားမဟိုပေါ့နော်။မက်ရှစ်ချက်ကိုအဲကိလေသာကံဝိပက်လို့ပြောတယ်ဆိုလို့ရှိရင်ဟိုရှိရနာမဝိသေသနာပုံမပါတော့ကြတော့ဘူး။အဲကြောင့်မလို့တကယ်တမ်းကတော့ကျွန်တော်တို့ကအလုံးနဲ့တော့မဟုတ်နားလည်ပြီးသားတော့ဖြစ်မှာပါကျွန်တော်လည်းဒါမိစ္ဆာမက်ကျွန်တော်တို့ကကံမှားကဟုတ်တကယ်တမ်းကတော့ကျွန်တော်လုံကျူးတယ်ဆိုတော့ကျတော့ဒီကြောင့်မှတိကြလေနော်ကံလေးပါအမှားတွေကမစ္စာဖြစ်မှန်းကကျွန်တော်တို့ကငါကပြိမှမရှိပဲနော်အဲ့ကြတော့ဒါတရားပြောမှဆိုလို့ရှိရင်တော့သူ့တဘာဝတွေပဲလေနော်အဲ့တော့ဒီမစ္စာကံလေးပါဒီလူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အမြင်ရဲ့အတွေ့ရဲ့နော်ပြောကြသူ့ရဲ့စိတ်ထားမှု노ကြမှုဝင်စားမှုတွေကျွန်တော်တို့အဲ့ဒီဟာတွေနဲ့ပဲသူကလည်းတော့ဒါလှုပ်ရှားနေရပါတော့အဲ့ဒီရှစ်ချက်နဲ့ပဲလှုပ်ရှားနေတယ်အဲ့ဒီရှစ်ချက်ကိုကျွန်တော်တို့ကဆရာတော်အထူးပြောသွားတာကတော့အဲ့ဒီရှစ်ချက်ကိုတတ်တဲ့အခါမှာအဲပထမဦးဆုံးတော့ကျွန်တော်တို့ကမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပကိုတမာဒိဋ္ဌိတမာသင်္ကပ္ပနဲ့တတ်လို့ပြောပြီးမယ်ကိုယ်မှကတမာဒိဋ္ဌိတမာသင်္ကပ္ပမရှိသေးဘူးဆရာပြောတဲ့ဟာပဲရှိသေးတယ်ဆရာပြောတဲ့ဟာပဲပြောမှဆိုလို့ရှိရင်ကြားသိပဲရှိသေးတာကြတိမဲ့နည်းနည်းလေးနားလည်သွားပြီပေါ့နော်။ဟိုကျွန်တော်တို့ကကံလေးပါလောကကိုဘယ်လိုပြည့်စေတယ်။အဲကျွန်တော်တို့ဘယ်လိုဘုလဲစေတယ်။အဲအဲ့ဒီဟာတွေကျွန်တော်တို့ဆရာအရင်ကပြောတာပေါ့နော်။အဲဖရာမားလေးမလုံးနဲ့အဲကျွန်တော်တို့ရှေးဘွားနောက်ဘွားတွေမယူနဲ့။အဲ့ဒီဟာတွေကတကယ်တမ်းပြောဆိုလို့ရှိရင်လူသားငင်းညံ့ဖို့ရန်အတွက်မဖြစ်ဘူး။အဲမဖြစ်ဘူးဆိုတော့ဒါတွေလုံးလို့ရှိရင်ကတော့မင်းငင်းညံ့မှုနဲ့လေဘာမှလည်းဆိုင်မမဟုတ်ဘူးပေါ့နော်။အဲ့လိုပုံစံမျိုးနဲ့ကျွန်တော်တို့ကဖြစ်ပြောကြတော့ဒါတွေဒီဝတ်လဲတဲ့ဖြစ်တယ်ပြောကြတော့ကျွန်တော်ဝတ်လဲတဲ့အဖြစ်ကိုလည်းပဲကျွန်တော်တို့ဒီမိစ္ဆာတော့ရှစ်ချက်လဲတဲ့ဟာလည်းပဲကျွန်တော်တို့ကအမှန်တကယ်မိစ္ဆာတင်ကြပါဖြစ်တယ်မိစ္ဆာတိတိဖြစ်တယ်နောက်တစ်ခါကျွန်တော်တို့ကတခါထပ်ပြောကြတော့မိစ္ဆာတမာတိဖြစ်တယ်မိစ္ဆာကျွန်တော်တို့တတိဖြစ်တယ်ဝါယမဖြစ်တယ်အဲ့ရနေပဲတခါထပ်ပြောကြတော့မိစ္ဆာကမန္တဖြစ်တယ်မိစ္ဆာကျွန်တော်တို့ဝါစာဖြစ်တယ်ကျွန်တော်တို့အာဇီဝတ်ဖြစ်တယ်။ဒါကအာဇီဝတ်တခါထပ်ဖြစ်တော့ဒီကံ၃ချက်ထပ်ဖြစ်တော့ကြတဲ့ခါထပ်ပြီးတော့မိစ္ဆာတင်ကြပါနဲ့မိစ္ဆာဒိဋ္ဌိပဲပြန်ပေါက်မှာပဲ။ဟောအဲ့ကြလဲကျွန်တော်တို့ဘာပြန်ဖြစ်လား။ဝတ်လဲနေရပဲ။ဟောဒီနေရာပဲပြန်လဲနေ။ကျွန်တော်ကတက်တက်ဖို့ကြတော့ကြတော့အလွယ်ပြောလိုက်တော့ကြတော့ဟာမိစ္ဆာဒိဋ္ဌိကိုမင်းတမာဒိဋ္ဌိနဲ့တက်။ဟာမိစ္ဆာတင်ကြပါကိုတမာတင်ကြပါနဲ့တက်။ဆရာဒီစင်တော့ဆရာမပြောမသွားသေးဘူးနော်ဆရာတော်။အဲမပြောသွားသေးဘဲနဲ့ဘယ်လိုပြောသွားလဲဆိုဟုတ်တယ်။မိစ္ဆာဒိဋ္ဌိနဲ့မိစ္ဆာတင်ကြပါဦးတမာတိတမာတင်ကြပါနဲ့တက်ရမယ်ဒါပေမဲ့ဒီဟာဘုသူပြောတော့ဆရာပြောအဲအဲ့ကြတော့ကြတော့ဒီပညာကကိုယ်ပိုင်မဟုတ်သေးဘူးကိုယ်ပိုင်မဟုတ်သေးတဲ့အတွက်ကြောင့်မလို့ဒါကိုဆရာကနေပြောခုနကတပ်ပုဒ်သတ္တန်တွေကဘာနဲ့ပေါ့ဗျာကျွန်တော်အရက်တမက်ဆရာရထားတဲ့ဟာနဲ့ယုံကြည်ပြီးတော့ကြတော့ဒါတွေဒီကျွန်တော်တို့အခုဘာမဘာဘာကံကိုတက်ပြသွားတာလဲဆရာကာမအကုသို့ကံကာမအကုသို့ကံတက်ပြတော့ကြတော့အဲ့ဟာကိုတက်ဖို့ရန်အတွက်ကိုဟောပြောပြီးသီလနဲ့စတက်ရမှာလို့ပြောပါဘောနော်အဲကျွန်တော်တို့ကဟိုလိန်နာနော်ကျွန်တော်ကာယဝစီမနောဘောနော်အဲအဲ့ဒီဟာကိုဆယ်ချက်ကိုကျွန်တော်တို့ကတက်ပြဖို့ရန်အတွက်ဆိုလို့ရှိရင်ကိုကိုယ်တိုင်ပညာကမပေါက်သေးဘူးမပေါက်သေးတော့ကြတော့ဒီသီလတွေမင်းထက်တက်လည်းလုံးအဲ့လိုလုပ်တဲ့အခါမှာဟိုရှေ့တုန်းကပယ်ခိုင်းတဲ့ဟိုရှေ့တုန်းကပယ်ခိုင်းတဲ့ရှေးဘွားနဘွားအမြင်နဲ့ပယ်ရမှာလားမဟုတ်ဘူးညနေကျွန်တော်တို့ကရုံတိုင်းအတိအကျနဲ့ပယ်ရမှာလားမဟုတ်တော့ဘူးအဲ့ကြတော့ဘာနဲ့တုန်းအဲ့ဒါကိုကြတော့စာလုံးပြတော့အာရတိဒီလာနဲ့မဟုတ်ဘူးဝိဇ္ဇတိဒီလာနဲ့ပယ်ပေါ့နော်ဒါတွေဒီတို့ပေါ်မှာဝတ်လည်နေတယ်ပေါ့နော်ကျွန်တော်တို့မှာဝတ်လည်နေတယ်ဒီအမြင်နဲ့ပယ်ပါပေါ့ဒီအမြင်နဲ့ပယ်တဲ့အဆင့်ကိုပဲဆရာတော်ပြောသွားရင်လေဒီနေ့ဒီကုန်းချုပ်သွားတယ်ပေါ့နော်ဟိုဘက်ကဟာလေတကယ်တမ်းတော့လဲမပြသေးဘူးနော်ဟုတ်တယ်နော်အဲကြတော့ဒါမှမဟုတ်ကိုယ့်ကကိုယ်ဆက်ပြီးတော့လဲမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကသီလနဲ့ပြီးတော့ကျွန်တော်ဘေးပြန်ရမလဲဆိုလို့ရှိရင်အဲကျွန်တော်တို့ဘယ်လိုပြောမဆိုသီလနဲ့ပြီးတော့တမာတိပိုင်းရမှာတမာတိပိုင်းရမှာကိုကိုယ်တိုင်ပညာပေါက်လာမှာပေါ့နော်ဒါတော့ကျွန်တော်တို့ရှေ့ကဟောခဲ့တဲ့ဟာနဲ့ထောက်ဆပြီးတော့ကိုကိုယ်ပိုင်ပညာပေါက်လာမှာပေါ့နော်အခုကတော့ဆရာရဲ့ပညာအငှားနဲ့ကျွန်တော်တို့ကိုဆရာကဘာထစ်တင်သွားပြီလဲဆိုရင်သီလတွေသီလတွေနော်သီလတွေကိုကျွန်တော်တို့ကအာရတိသီလမဖြစ်ဘဲနဲ့ဝိသေသီလဖြစ်အောင်ထပ်ပြီးတော့ကြိုးစားကြပါလို့ကျွန်တော်တို့ပြောသွားတယ်လို့ကျွန်တော်အနေနဲ့နားလည်ပါတယ်အဲ့နဲ့ပဲဒီဆုံးချွဲပါတယ်ဟုတ်ကဲ့ပါခေါင်းကြီးကျေးဇူးတင်ပါတယ်ဆက်လက်ပြီးပြောကြပေးဖို့အောင်ခိုင်ဆုံးဖိတ်ခေါ်ပါတယ်
မှတ်ထားတာတွေကတော့အများကြီးပဲကြောပါပါအဓိကကြကျွန်တော်ခုနကဆရာတော်ပြောတာပေါ့အဲမိစ္ဆာလန်းနဲ့တမာလန်းလို့ပြောတာပေါ့မိစ္ဆာလန်းနဲ့တမာလန်းဆိုရင်တဘကရည်လည်းရှိုးရနောက်ကလည်းမယူပါဘူးမယူတော့ကြတော့ဒီအတွေးတွေလည်းမရှိဘူးပေါ့နော်အဲဒီကောင်းမှုကံမကောင်းမှုကောင်းမှုကုသိုလ်တွေအဲမကောင်းမှုတွေလည်းဒီရှိုးရနောက်ကအမြင်နဲ့လည်းမလောက်တော့ဘူးပေါ့အဲ့ဒါဆိုရင်ကျွန်တော်လည်းမယူလွန်ခဲ့တဲ့15နှစ်လောက်တည်းကကျွန်တော်တို့အဲ့ဒီယူတွေမလွတ်တယ်အဲဆရာတော်ရဲ့ထားပါတော့ဒီကိလေသာကံဝိပ္ပတ်တွေလည်းလွတ်ရတယ်ပေါ့နော်ဒါပေမဲ့လုံးဝမငြိမ်းချမ်းဘူးဗျမငြိမ်းချမ်းတာခုနကမငြိမ်းချမ်းလိုက်ဘူးအဲ့ဒါလေးကျွန်တော်ပြောမယ်ဗျာဘယ်လိုမငြိမ်းချမ်းတာလဲဆိုတော့ကြတော့အဲအမဖုံးဆက်ပြီပေါ့နော်အမဖုံးဆက်ပြီမဖုံးဆက်တော့ကြတော့အဲတကားလွတ်ကြသွားပြီတဲ့ဟာအဲ့တကားလွတ်ကြလို့မရဘူးလို့ပြောထားတယ်တော့မထားခဲ့ဘူးပေါ့တော့ငါပါလာမယ်ဗတာရင်ရဲ့တရားကျွန်တော်ပြောထားတယ်ဒါဆိုရင်ကိုကစနစ်တကျထားခဲ့ပြီသူတို့လည်းလောက်ဆရာတွေကတော့ဒါဒီပါပေါ့ပြောခဲ့ပြီအဲပြောမယ်ဆိုရင်တော့ဆောင်းဆရာချောင်းဆရာတွေပြောခဲ့ပြီးတော့ကိုယ့်အိမ်ကိုအတ်ထားခဲ့တာပေါ့အဲ့ချိန်မှာသူတို့ကလှုပ်လိုက်တာတလွဲဖြစ်သွားပြီပေါ့သူတို့လှုပ်တာဆိုတာကလေးတွေပေါ့ကလေးတွေကသူကအဲ့မှာ3ယောက်ရှိရဆိုတော့အဲ့ညီကို3ယောက်ထဲကအဲသူပြောရဆိုတော့ကျွန်တော်သားပေါ့ကျွန်တော်သားကလှုပ်လိုက်တော့တကားလော့ကျသွားပြီဖွင့်လို့မရတော့ဆိုတော့ကျွန်တော်တို့ကပဲကူပဲကားနဲ့ဆင်းပြီးအိမ်ရန်ပြရတော့မှလို့အတွေးတွေကများသွားပြီများသွားပြီဆိုတော့ကိုယ့်မျက်နှာမြင်ထားတယ်လည်းမမှန်တော့ဘူးစိတ်ကလည်းအမကလည်းကဲအဲ့ဒါဆိုရင်လည်းတူကလည်းဟိုဘက်ကနေကို့မောင်အကြောင်းကိုတိတာပြောချင်တာကကျွန်တော်အကောင်ချင်းချိတ်ဆက်နေပြီတော့ကို့မောင်ကအမဆိုတော့ကျွန်တော်ကလည်းငငယ်လေးတွေကလည်းစကားတွေကနိုင်ခဲ့တယ်ဗျာအမဆိုရင်ဆိုးခဲ့တယ်ပေါ့ဗျာအဲ့အတင်းအကောင်အထပေါက်လိုက်အဲကို့အမဆိုရင်ဒါတူလေးတန်းဘလို့ဆိုငါဖိလို့ရပြီအဲတူလေးတန်းပြောသွားပြီသူကမာလိုက်ကိုရှိုးရတော့မှအဲ့လိုတွေပေါ့ဗျာတော့ပြောချင်တာကအဲအဲ့ဒီခုနဆရာတော်မနေ့ကပြောခဲ့တဲ့ဟာတွေအကုန်လုံးကိုလည်းဒါရှေ့ကလူကြီးတွေပြောသွားတော့သိပါတယ်ဒါပေမဲ့ကျွန်တော်တို့မှာဘာဦးမြင်နေရလဲဆိုအကောင်ပေါ့အကောင်မြင်ဖို့ဆိုရင်ကျွန်တော်တို့ကအဲဆရာတော်ပထမနေ့ကပြောတာပေါ့အဲရှုဝနဝတွေယူနေပြန်ကြတော့ဆက်နာလို့မရဘူးပေါ့အဲ့လိုတွေပြောတာပေါ့နော်စကားကျဉ်းကျဉ်းတွေကိုပြောတာပေါ့အဲ့ဒီခုကျွန်တော်တို့ကလည်းဒီအခုဟိုဟာကိုပြောတာပေါ့ဗာလဲအစွန်းနှစ်ပါးပေါ့အစွန်းနှစ်ပါးကကြတော့လူကိုမြင်တာနဲ့လူကိုမြင်တယ်ဆိုတာအကောင်ပေါ့ဗျာခုနအဖေတို့အမတို့ထားပါတော့မောင်တို့အကုန်လုံးပေါ့နော်အဲ့ဒါတွေကအကောင်နေဗျာအဲ့ဒါတွေကိုကျွန်တော်တို့ကသူတို့ရဲ့လေးတန်လေးတွေအပြောပြုနေလေးတွေကိုနားထောင်ပြီးတော့ကိုယ်စိတ်ကလည်းကြွတာတွေထတာတွေထားပါတော့ကိုမျိုးသမီးဆိုရင်ကိုပြောသူပြောနေကွာကြည်နူးတာပေါ့အာသူကရှုံတိုင်းကိုယ်ကစိတ်မကောင်းတော့ဘူးအဲမှားတာတွေမှန်တာတွေမတွေးနိုင်တော့ဘူးသူတို့ရဲ့အကြိုက်တွေကိုလိုက်ချင်တာပြောချင်တာကဒါတွေကတကယ်ကိုအနုတရားလေးတွေတိတ်ကိုဟိုပါချက်တယ်အဲ့ဒါသူတို့စိတ်မကောင်းဘူးဆိုကိုယ်ကလည်းစိတ်မကောင်းတော့ကြတော့ဒီဘက်မှာအခုထားတော့အလုပ်တစ်ခုလုပ်တယ်ပေါ့အောင်မြင်သူကလည်းကိုနဲ့တူရောပြောသူပြောသူအောင်မြင်ကိုယ်ကလည်းရောပြောတာပေါ့တကယ်တမ်းကြတော့အလုပ်လုပ်တယ်ဆိုတာကျွန်တော်တို့တော့မဟုတ်ဘူးကျွန်တော်တို့အသားတွေကမှားနေတာမှားနေတာအလုပ်စလုပ်ပြီဆိုတော့ကျွန်တော်တို့တော့ပဲအဲခုနကပြောတယ်ဖုံဖုံကပြောတယ်ဒီအဲကျွန်တော်တို့မယူဘူးနော်ရှေးဘဝနောက်ဘဝတွေမယူဘူးအစွန်းလန်းနှစ်ပါးမယူဘူးလို့လည်းပြောအစွန်းလန်းနှစ်ပါးညှိတယ်အဲညှိလို့ညီမမသိတာပဲရှိတာအဲ့ဒါလေးကျွန်တော်ဖော်ချင်တာပေါ့နော်အဲ့ကြတော့ကျွန်တော်တို့အခုအဲ့ဒါတွေကိုစိတ်ထဲမှာအခုပြောသွားတယ်ခဏနေကြဝုန်းစိုထထောက်တယ်ခဏနေကြဝုန်းစိုငြိမ်သွားပြန်ပြီအဲအဲ့ကြရင်ဘာဖြစ်တာလဲဆိုအကောင်တွေကိုမြင်လို့ခဏလေးကြတော့အဲ့ဒါတွေကစိတ်မြစ်စရာတွေပါကွာငါလုံးမလုံးတော့ဆိုပြစ်ပြီးတော့တရားစခန်းပြေးပြန်ပြီတရားစခန်းကြတော့လေခုနပြောတဲ့ RD ဖြစ်တာဟုတ်နော်အာဒီဆိုတော့လေခဏငြိမ်သွားဝင်သွားဟာအေးစိတ်ပြန်လာအိမ်ရောက်တော့ကြတော့အိမ်မှာကိုထားခဲ့တာပစ္စည်းရဒီနာရှိဟောပစ္စည်းအုံနာရွှေဆိုတော့ဟာမြစ်ပြန်ပြီဟာပြောကြဆိုကြပြန်ပြီရောပြောချင်တာဝစ်လေတယ်ဗောနော်အဝစ်လေအဲ့ဒီဟာကြီးကိုကျွန်တော်တို့ကစိတ်ပြက်တာဗောစိတ်ပြက်တော့ဖုံးဖုံးနဲ့လည်းတွေ့တယ်ဗောဟာတရားမှန်လည်းတွေ့တယ်ဘာလို့မငြိမ်းချမ်းတာလဲဆိုတော့ခုနကိုကျော်ခိုင်တော့ပြောသွားတယ်လေကျွန်တော်ပြန်ပြောရမယ်ကျွန်တော်တို့ကတီလာမကျင့်ဘူးဗျာကျွန်တော်တို့ကဟိုဟာတွေပဲကျင့်တာဗာလို့တက်ကဗောတက်ကဆိုတာတင်တာလေတင်ဆရာတင်ကျွန်တော်အလွတ်ကြတယ်အလွတ်ရတော့ကြတော့အဲ့ဒါတွေကိုကျွန်တော်ကိုယ်ပေါ်မတင်ဘူးမတင်ဘဲနဲ့ကျွန်တော်တို့ကအပြောမှရင်ပြီးနေတော့ကြတော့ကျွန်တော်တို့ကအဲ့ဒီမှာမငိမ့်ရတာမငိမ့်ရတာဆိုတာတခြားတာဝကတွေကိုကျွန်တော်ပြောတာမဟုတ်ပါဘူးကျွန်တော်ကိုကျွန်တော်ပြောတာအဲ့ကြတော့အဲကျွန်တော်တို့ခုနပြောတဲ့အပြစ်တင်တဲ့စကားမပြောပါနဲ့ဆိုတော့အဲကျွန်တော်ကပြောလိုက်ပြီအပြစ်တင်တဲ့စကားဒါဆိုနုနုညံ့ညံ့လေးပါပဲသူ့ကိုဆဲရလည်းမဟုတ်ဘူးဂုံးတိုက်တာလည်းမဟုတ်ဘူးအဖြင်းပြောရလည်းမဟုတ်ဘူးဟာဗျာငါတိချာမှာထားတာဟိုအဲ့လူကမနစ်မပြောဘူးလားဆိုဒါလေးကအဲ့လိုလေးပြောလိုက်တာတကယ်တမ်းဖြစ်သွားတဲ့ပြဿနာကတကားပိတ်နေပြီတကားပိတ်နေပြီဆိုတော့တော့ယူရမယ်ဖွင့်ပြရမယ်တကယ်တမ်းကတော့တော့ဖြစ်ပြောမယ်ဆိုရင်တော့အဲ့လိုလေးပေါ့အဲဖြေရတာကလည်းဒီတော့ဖွင့်တော့ပိတ်တာလေးကိုကိုဖြစ်သွားတဲ့ဟာလေးတိတိလေးပေါ့တိတိလေးပဲကိုစိတ်မှာဟိုတခြားနေမဟုတ်သေးဘူးနော်ကိုစိတ်မှာဖြစ်သွားတဲ့အပူလောင်မှုကိုပြောပြတာပေါ့စကားလေးမှားသွားတယ်ပြောချင်တာဆိုတီလာပိုင်းမှာချိုယွန်းတယ်ပေါ့ချိုယွန်းတယ်ဆိုရင်ဒါချိုယွန်းတယ်ဆိုခုနဆရာတော်ကပြောပြီးပေါ့ဒါကိုအပြစ်မြင်မှာပေါ့အပြစ်မြင်မှာလို့ပြောပြီးတော့ဆရာတော်ကနေပြီးတော့ဒါကိုတောင်းပန်ရမယ်ပေါ့တောင်းပန်ရမယ်ဆိုရင်အခုကျွန်တော်ဖုံးပြန်ဆက်ရမှာပေါ့
ကျွန်တော်ကျွန်တော်ရဲ့အမအိုတကယ်အဲ့လိုမျိုးလေးတွေပြန်လေးတန်းနေပောက်သွားလာဘာညာပေါ့ဒါပေမဲ့ခုကြီးတော့ကျွန်တော်မဆက်ရသေးဘူးပေါ့နော်ဟောပြောချင်တာအဲ့လိုလေးကျွန်တော်နုညံ့ပါတယ်ပေါ့အဲ့ဒါကြောင့်မလို့ကျွန်တော်တီလာတော့တီလာတကယ်လိုပါတယ်တီလာတကယ်လိုပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အကောင်တွေပဲချိတ်ဆက်တာလीနော်အကောင်တွေပဲချိတ်ဆက်တာဆိုတော့အဲ့လိုလေးပြောချင်ပါတယ်ဟိုဝိတက
ောက်ဆိုရင်လည်းရှေးဝါနောက်ဝါတွေနဲ့မလုပ်ပေမဲ့ခုနအကောင့်တွေကြည့်ပြီးတော့မလုပ်ဘူးဆိုရင်လည်းမနာပါကိုမမလို့မတတ်ဘူးကို့ဝါတွေမလို့မတတ်ဘူးဆိုရင်ပါနော်အဲ့ဒါပြီးတော့ကြတော့ဒီဝိတက်ဝိစာဓာတွေဆိုတာခုနဘာလုပ်လို့ပါကိုကအခုအလုပ်တစ်ခုကိုကိုလုပ်မယ်ဆိုကျွန်တော်တို့ကဒီအဲဒီတရားကိုတရားလိုမျိုးပဲလူဘဝတွေကိုမချဘဲနဲ့ပေါ့နော်အငယ်တော့စာတင်နေဆိုစာကြက်တယ်လို့ပဲကြက်ခဲ့မယ်ဆိုရင်တော့ကျွန်တော်တို့ကဒီစာတော့ရတာပေါ့ဒါပေမဲ့ကိုတော့မငြိမ်းဘူးပေါ့အဲ့ဒါပြောချင်တာပါအဲ့ကြတော့ကျွန်တော်တို့ကဘာလို့မှလဲဆိုတော့အခုဖုံဘဝတော့ဒါစာတင်ပေးတာပေါ့နော်အဲ့ကြတော့ကိုလေးငြိမ်းအောင်ဆိုရင်ကိုကဒီတိလနဲ့ဖုံဘဝပြောတာပေါ့အဲအရင်တော့ဆိုရင်အမားဆိုရင် तू ကအရင်ဆုံးအတွေးရနေမှာတာအတွေးပြီးတော့မှခုနဟွာတွေပေါ့ဝိတက်ဝိဝံတမာရီတွေဖြစ်တာပေါ့အဲ့ရနေတွေးကြံပြီးတော့မှ तू ကဟိုအဲဘာလဲတိလတွေကိုရောက်တာပေါ့နော်တိလရောက်ဆိုတော့ကံတွေကိုပြုတ်လောက်တာပေါ့အဲ့တိလဆိုတာကကံကိုပြောတာပါနော်ကံကိုပြုတ်လိုက်တဲ့ခါကျတော့အဲ့ဒီကံတွေကြောင့်မလို့လူတွေကအဆက်မပြတ်နေသွားတာပေါ့နော်ဒုက္ခရောက်တာပေါ့အခုကကျတော့ပြန်ပြီးတက်မယ်ဆိုရင်ကျတော့ကျွန်တော်တို့တိလကိုပဲတိလနဲ့ကျွန်တော်တို့ပြောမယ်ဆိုတော့ဘလို့ဘလို့ပြောမလဲဆိုတော့ငါတီလာဆောက်ရမယ်တီလာဆောက်ရမယ်ငါဟိုအကောင့်နေမြင်လို့မရဘူးအကောင့်နေဖြောက်လို့မရဘူးကျွန်တော်အဲ့ဒါပဲပြောပြီးတော့အခုပြောပြနေတယ်လို့တော့မယ်ဆိုရင်အဲ့လိုမျိုးပေါ့နော်ဟာအကောင့်နေမြင်လို့မရဘူးအကောင့်နေဖြောက်လို့မရဘူးဒါဒီလိုမျိုးလေးပြောပြပါမယ်ကျွန်တော်ညီကောင်းချက်ပါပဲဗျကျေးဇူးပါအေးဖုန်းဆက်တောင်းပါလားဟုတ်ကဲ့ပါဦးဆန်ကွန်ပြောမယ်ဆိုဖိတ်ခေါ်ပါလေဗျအားလုံးသာဝကတွေမင်္ဂလာပါလို့ညွှန်ဆက်ပါရစေခင်ဗျာ။ကျောင်းကပြောနေကြမို့လို့ပြောရတော့နည်းပါဗျ။ဒါပေမဲ့ဒီနေ့ကတော့ဝန်သားကြာကုန်တဲ့နေ့တနေ့ပါ။ဟုတ်ပါပြီ။ကြံရတဲ့တက်နေဗျ။ဟုတ်။နောက်ကျတို့ဆရာကြီးရှင်လုံးဘက်ဆရာကြီးဒီကနေ့တော့တက်သွားပါလေ။ဘာပဲလို့တက်သွားတော့လို့သူကခါလိုက်ဆိုကျောင်းကနှမ်းလာပြောတယ်ခင်ဗျာ။ကျောင်းသွားရင်ဆရာတော်မြင်အောင်ကြည့်တဲ့ဆရာတော်တန်ကြောင်း9000နဲ့ပြောတယ်ခင်ဗျဒီကြတော့ကြီးအဲ့တော့ကျွန်တော်တို့ဝန်သားရဲ့လို့ပြောရင်ညှိုးချောင်းပါလေဗျာဟုတ်ကဲ့ပါကံကွက်ကြည့်တော့ဗျာပြောမယ်ဆိုဖိတ်ခေါ်ပါလေဗျာဦးဆန်ကွန်ကြီးလည်းပြောမယ်ဆိုရင်လည်းဖိတ်ခေါ်ပါပြောပါဟုတ်ပါတယ်ကောယောမာတော့မိုက်မကြဘူးလေကျွန်တော်ပြောပါတယ်ဗျာမိုက်မကြလို့ပြောပါသူ့ဟုတ်ကဲ့ပါပြောတော့ကျွန်တော်ပြောပါမယ်ကျွန်တော်အချိန်နဲ့ခိုးပါမယ်ဟုတ်ပါဒီနေ့ဇာတော့ပြောသွားတာတော့ဗောနော်ကျွန်တော်တို့ကအမှားတွေကိုမသိဘူးဆိုရင်တဲ့အမှားတွေကိုမသိဘူးအမှန်ကိုမသိတာပါနော်တူတူပဲအမှန်ကိုမသိဘူးဆိုရင်တော့အမှန်နေလုပ်ပြီမဲ့လေအမှန်မဖြစ်ဘူးတဲ့အမှန်မဖြစ်ဘူးဆိုတော့ကျွန်တော်တို့ကလုပ်ဖျားလူကလုပ်ဖျားသုံးခုပဲရှိပါတယ်အပြောတွေအပြုတွေအနေတွေပါအပြောတွေအပြုတွေအနေတွေကမှားပြီဆိုရင်သူ့ကိုမိခိုးပြီးဖြစ်ရတယ်အတွေးရတယ်မှန်ပါလားမှန်ပါလားမှန်ပါမှန်ပါအတွေးမှားတွေဖြစ်ပါလိမ့်မယ်အတွေးမှားနေမှာအတွေးအနေမှာအမြင်ပေါက်တာဖြစ်ပါတယ်အမြင်ပေါက်တော့အတွေးအမှားအနေပေါက်တဲ့အမြင်ကလည်းအမြင်မှဖြစ်မှာလားအမြင်မှဖြစ်မှာလားအမြင်မှဖြစ်မှာပါအဲ့အမြင်မှဖြစ်ပြီဆိုသူကအမြင်ဖြစ်ပြီဆိုရင်အမြင်ပေါက်ပြီတော့ပွားများတာတွေလုပ်ပါတယ်အဲ့ပွားများတာတွေကဝင်သားတာတွေဝင်သားတာတွေကတော့အင်္ဂါ၅ပါးရှိပါတယ်ဆရာကြီးတွေသိပါတယ်ကျွန်တော်အခုပြောပြကြပါဝင်သားတွေဆိုတာသူကအာယုံလေးပေါ့အာယုံလေးပေါ့စိတ်တင်လိုက်တယ်နော်စိတ်တင်လိုက်ပြီးသုံးသပ်တယ်သုံးသပ်ပြီးဝမ်းသာတာဖြစ်တယ်ဝမ်းသာတာဖြစ်ပြီးချမ်းမြေတာဖြစ်ပါတယ်ဖြစ်ပြီးရင်ပြေဝပြေဝသွားတယ်ပြေဝသွားတယ်အဲ့တော့အဲ့ဒါဝင်သားလာဆိုပြီးပါပြီဆိုရင်ဘယ်မှာပေါ့သူကဝင်သားပြီးပါပြီဆိုရင်အဲ့စိတ်ကနိုးလာပြီတဲ့နော်စိတ်တွေနိုးလာပြီကျွန်တော်တို့မနေ့မှအဲ့ရနိုးရင်အဲ့ရနိုးပြီးမလုပ်ကြရလဲဆိုတော့ထရတာပဲနော်အဲ့ရနိုးထရတာပဲအဲ့တော့နိုးပြီဆိုရင်နိုးပြီဆိုရင်ထလာပြီထလာပြီနော်အဲ့တော့ကျွန်တော်တို့စားတော့မှာတော့အတွေးဖြစ်တယ်အတွေးကအတွေးမှာပါနော်အတွေးမှာဖြစ်တယ်အမြင်မှာဖြစ်တယ်ပွားများတာအမဝင်လာအမပေါ့နော်ဝင်လာအမဖြစ်တယ်လိုချာအမဖြစ်တယ်ထချာအမဖြစ်တယ်ဒါစိတ်နဲ့ဖြစ်နိုင်တယ်အကုန်သွားပြီစိတ်ပြေဝသွားပြီစိတ်ပြေဝသွားရုပ်ဖြစ်လာတော့မယ်တဲ့ကျွန်တော်တို့ကလူကစိတ်ရဲ့ရုပ်ရဲ့လို့ရှိတာဖြစ်တယ်စိတ်နဲ့လှုပ်ရှားအလုံးကုန်သွားပြီဆိုရင်ရုပ်နဲ့လုံးမဲ့လုံးရောက်လာပြီ
ယောဂအသုံးမျိုးလုပ်နိုင်တယ်ဘာလို့လဲတော့အပြောတွေပြောမယ်အပြုတွေပြုမယ်အနေတွေပြုမယ်ခုနသူ့ရဲ့ရှိရာတွေအမားတွေရှိပဲဆိုတော့အခုပြောမယ်အပြောတွေအပြုတွေအနေတွေအောင်မှန်မှားလားမှန်မှားပဲလားမှန်မှားမှာပဲအမားတွေနေပဲပြောတော့မယ်အမားတွေပြုမယ်အမားတွေမျက်နှာနဲ့မျက်နှာသားတွေချိုးတာမယ်အမားတွေလှုပ်တာမယ်အဲ့တော့အဲ့ရာတွေမှာလှုပ်ထားပြီဆိုရင်အဲ့ရာနေပေါ့မယ်အတွေ့ရလဲဘာပြန်ပြမှာလဲပြန်ပြီးမှမှာအဲ့တော့အဲ့ဒါဆက်ဖြစ်သွားပြီဆက်ဖြစ်သွားပြီဆက်ဖြစ်သွားပြီလဲပြီပါနော်ခုနကပြောတဲ့ကျွန်တော်လမ်းဖြစ်သွားပြီလမ်းကတော့အကောင်းလမ်းကြီးမဟုတ်ဘူးနဲ့အဆိုးလမ်းကြီးဖြစ်သွားပြီအဲ့ဆိုးလမ်းကြီးပေါ့ရှောက်ပြီဆိုရင်ကျွန်တော်တို့ကလူကရက်လို့မရတော့ဘူးလူကရက်လို့မရတဲ့လူကလူပြက်လို့ခေါ်တယ်လူပြက်ကရရင်နဲ့ပြင်တော့လူရွှင်တော့ဒါရပ်ပင်းနဲ့ပြက်တယ်လူပြက်ပျက်စီးနေတာမနိုင်ဘူးရှိဘူးအဲသူကရက်လို့မရတော့ဘူးဒါကြီးတို့သူရက်လို့မရတော့ဘူးသူရက်ချင်ရင်သူ့ဘာသူရက်လို့မရတော့ဘူးဖြစ်တာလည်းသူ့ဘာသူဖြစ်တာမဟုတ်ဘူးသူ့ဘာသူဖြစ်တာမဟုတ်တာကိုသူ့ဘာသူမရနိုင်ဘူးမရနိုင်ရင်ဆရာကောင်းရှာရတယ်ဆရာကောင်းရှာလာဆရာကိုတကယ်ကိုကျွန်တော်တို့ကဟိုတရားမှာတော့ပါတယ်သဗ္ဗုဒ္ဓိတာတန်တေဝါမှာနော်သဗ္ဗုဒ္ဓိတာတန်ဝေတကယ်ကိုတရားကိုကိုယ်တိုင်သိပြီးကျင့်သုံးပြီးအပိဓိရောက်နေတဲ့ဆရာအဲ့ဆရာကြီးချင့်ကပ်ရတယ်သူ့ဒီမှာစီကပ်ရတယ်ဗောနော်စီကပ်ရတယ်အဲ့ဆရာကိုစင်ကပ်ချင့်ကပ်မှာအဲ့ဆရာကိုယ်ကမအောင်မြင်တာကိုယ်ကဘာကိုမရက်တတ်ဘူးဥမာဘောလုံးသမားတယောက်ကမှားနေပြီဆိုရင်ဒီပြဆရာကဒီမှာလူလဲပြတိုင်းဟုတ်ပါဘူးလူလဲလိုက်တော့အဲ့ဒီမားတဲ့ဘောလုံးကမကစားရတော့ထိုင်နေရရက်ပြစ်လိုက်သူ့ရဲ့လှုပ်ရှားနေတာကြီးကိုရက်ပြစ်လိုက်ရအခုကျွန်တော်တို့ကလည်းမားနေတာကြီးကိုရက်ပြစ်အမှပြစ်တယ်ရက်ပြစ်တဲ့ကမှကျွန်တော်တို့ကအဲ့ဒီအမားကြီးကကိုလို့ထင်ထားတဲ့အတွက်ကိုကမားတယ်လို့ထင်တာဟုတ်ဘူးဆရာကိုယုံကြည်ပြီးမှဆရာဒါရက်ဆိုရက်ဆရာဘေးရင်မဟောတော့နဲ့လို့ပြောရင်မဟောတော့ဘူးဆရာကနောက်ဘဝတွေမယူတော့နဲ့ဆိုရင်မယူတော့ဘူးဆရာကသတိတရားတွေမယုံတော့နဲ့ဆိုရင်မယုံတော့ဘူးတကယ်တော့ကိုအသည့်တွေမပေါက်သေးဘူးဆရာကိုယုံတာလို့ဖြစ်တယ်ဆရာကိုယုံပြီးကြည့်ရတဲ့တွေ့အဲ့ဒီသီလကိုဘာသီလလို့ခေါ်တာလဲအာရတိသီလအဲ့ဒီအာရတိသီလကတော့မြောက်ချောတိုင်းတက်တာလို့ပဲတက်လိုက်ကြလိုက်တက်လိုက်ကြလိုက်နဲ့ဖြစ်တတ်ပါတယ်ဗောနော်အဲ့တော့ကျွန်တော်တို့ကဝိရတိသီလလို့ခေါ်တယ်ကိုယ်ပိုင်အသိဉာဏ်ပေါက်တဲ့အချိန်ဆိုရင်တော့ဒါတွေကဘာလို့မလုပ်သင့်ဘူးဒါတွေကဘာလို့လုပ်သင့်နေလဲကိုယ်ပိုင်အသိဉာဏ်ပေါက်သွားရင်ဒီစက်ကြီးကခုနပြောတဲ့စက်ကြီးကနော်ခုနကကျွန်တော်ဘာပဲပြောလို့တမက်ကိုတမက်ကသတ်တယ်ဆိုတော့တရုတ်တွေပြောတော့တမက်ကိုတမက်ကသတ်တယ်ဗာလေးနော်သူကတရုတ်ကစနဲ့တနဲ့မပြီးတော့တမက်ကိုတမက်ကသတ်တာအဲ့တော့ကျွန်တော်တို့ကအခုဘာပဲပြောသားလို့ပဲသူကမကောင်းတဲ့မက်တွေကောင်းတဲ့မက်တွေအစားထိုးမှဖြစ်တယ်ကျွန်တော်တို့ဆရာတော့တခြားလုံးပြောတဲ့စကားတစ်ခုရှိတယ်တရားဆိုတာမတရားမှုတွေရဲ့ရောင်းညံဟုတ်တယ်နော်မတရားမှုတွေပြောင်းပြန်ဖြစ်တဲ့ကျွန်တော်တို့ကဒီခုနပြောတဲ့မိစ္ဆာမက်ကြီးကိုကျွန်တော်တို့ကတမာမက်တွေနဲ့အစားထိုးသွားမှာအစားထိုးတာတော့ခုနဆရာကိုယုံကြည်မှုလေးနဲ့တင်လုပ်နေတာနဲ့ကတော့ပြီးအောင်မှာမဟုတ်ဘူးကိုယ်ပိုင်အသိအမြင်တွေပေါက်လာပြီဆိုမှကျွန်တော်တို့ကတည်သွားမှာပါနော်ဆရာတော့ခဏတိုင်းပြောရင်ဟိုမြင်းနဲ့ရက်ကိုလုံးနဲ့ဘောလုံးလေးမြင်းရောက်တင်လိုက်တဲ့ခါကျရင်အဲ့ရဲ့လုံးလေးကလှိမ့်လိုက်တဲ့အာရှိသလောက်တော့တက်သွားပြီအကုန်လိုက်ခါတော့ပြန်ပြီးကြာတာလူနေရာလေးသူပြန်ရောက်သွားမှာပဲတဲ့အဲ့ဒါကပညာအထိမရောက်လို့တော့ကျွန်တော်တို့ကသီလရဲ့တမာရီရေပေါ့နော်သီလရဲ့တမာရီတွေတွေအဲ့မှာမတည်နိုင်ဘူးအပေါ်တိမတည်နိုင်ဘူးပြန်ကြာလာမှာပညာအဆောင်ရောက်သွားပြီဆိုတဲ့ခါမှာအဲ့ဒီလုံးတဲ့အားလေးကိုတကယ်ကိုထိတ်တရအောင်မြင့်နိုင်တယ်ပေါ့နော်ပြန်မကြတော့အဖြစ်ကိုဖြစ်မှာမဟုတ်ရင်တော့ကျွန်တော်တို့ပြန်ကြာနေဦးမှာပြန်မကြအောင်တော့ခဏမောင်းခံပြောလို့ပဲနောက်နေ့မှဟုံးမှာဒီနေ့မပါသေးဘူးကျွန်တော်လည်းအလောက်နဲ့ညီဦးချုပ်ပါတယ်အပါဝတိညီဦးချုပ်အမှားတရားပြောကြပြီခင်ဗျာပါလေ။တောင်းနိုင်ဒီနေ့သောစီတင်ရတာပေါ့အလုံးကတော့ဒီအခုပြောသွားကြတာပေါ့နော်တမ္မာမက်ပွားများဖို့တမ္မာမက်ကဘာဝပယ်တာလဲဆိုမိစ္ဆာမက်ကိုပယ်တာအမိစ္ဆာမက်ကိုပယ်တာဆိုတဲ့ခါကျဘယ်ကနေပယ်ရမှာလဲဆိုလူတိုင်းလူတိုင်းလည်းအလုံးနဲ့နားယူွားကြပါပြီ။သီလကနေစလို့ပယ်ကြတာပါ။အဲဒါကြသီလကနေအပျော်မှားအပြုမှားအနေမှားတွေကိုအဲကိုယ့်ရဲ့ယုံကြည်ချက်ဆရာပြောတဲ့စကားယုံကြည်ချက်နဲ့အပျော်မမှားအောင်ဂရုစိုက်မယ်။အဲဒီပြောရခြင်းရဲ့အကြောင်းတွေကိုကြည့်ပြီးမှဒီအပျော်တွေကိုလူချင်းပြောတဲ့အခါမှာလူဆိုတာဟောပါပေါ့နော်တယောက်နဲ့တယောက်မပြတ်မထိုက်ဘူးတယောက်နဲ့တယောက်မဆန့်ကျင်ထိုက်ဘူးဘာဖြစ်လို့လဲဆိုတော့လူဆိုတာအဖွဲ့အစည်းနဲ့နေတာဒီအဖွဲ့အစည်းကိုကိုကအကူနေရတာဘာဖြစ်လဲကိုသူ့ကိုကိုကမှုခိုးနေရတာကိုမှုခိုးနေတဲ့လူကိုကိုဖျက်ဆီးလို့မဖြစ်ဘူးပေါ့နော်အခုဒီအကြောင်းကြီးကိုကိုမှုခိုးလို့နေတယ်ဒီအကြောင်းကြီးရှိလို့ကိုမှအချမ်းတန်အပူတန်နေခံနိုင်တယ်အဲအတ္တဝါအကောင်းပလောင်ကြီးရဲ့
อันนี้เรียนเนี่ยลุ่มยอดเดกูมีคนนี่แหละเจ้าหนูกูมีชูไลน์กูขู่กูอย่างแม่ร้องไม่พอเนาะอะคือเรียนรู้สุดาลูกเพื่อสีกูมีคนนี่อะไรลูกเพื่อสีชีลูกกูฮะกูมาเบิกเงินลงจุดตอนเนี่ยยัดดีกว่าอย่างไรพอเนาะแล้วก็จะรอที่ลูกเพื่อสีกูว่าเพื่อสีไลน์ไม่สูรุ่งเชียงด่าแต่กูยังมีคนอยากกูเพื่อสีเลยส่วนลูกเพื่อสีกูต้องขยับตัวกูเลยต้องขยับมาแล้วกูมีอันพี่เด็กขาจารอไอ้อพยพที่อุ้มีเรียกมาเอาดีลูลูจีฮะกูเนี่ยตัดตา
Okay, ba jamu ing ni a long a 20 ne ma 5 yaw 25 yaw win yaw swin ni twa la phit ba de bya a long ko le jesus de ma le di ni ariya tana kon thong ma ko yoe so ya ba me dukkha ni dukkha lo myaw ya man ko ho tou tu buddha bya shin ha sika ba yi dukkha ti ja a chin man daya dharma ko ठीक है।